၎င်းတော့ကျေးဇူးရှင်တဲ့ကိုဆရာတော်ဖားဘုရားကြီးသည်ဟန္တာပရိရက်ကွနဲ့ပြန်နောက်ပြီးဆုံးနေည1339ခုနှစ်တပေါင်းလဇန်း17ရက်ဘုဒ္ဓဟူးနေ့ညတွင်နောက်ပြီးဆုံးနေ့တရားတော်များကိုဤကဲ့သို့ဆက်လက်ဟောကြားပါ၏အားလုံးနာကြားတော်ပြီးသန္တရာဝေါကမှာရှင်မျိုးပေါင်းတို့လွတ်ကင်းအောင်ကြိုးစားအားထုတ်တော်ဝန်ထမ်းကြပါစေကုန်သတည်းယောဂီတွေကများတယ်ဗျာနော်။မှန်ပါဗျာ။များပြီတရားကြီးတွေမတွေ့ဘူး။မှန်ပါနဲပါဗျာ။မနဲဘူးလား။နဲပါဗျာ။ဘာဟောမှန်းမသိဘူး။မှန်ပါပြစ်စုတ်ပန်ပါလေ။ပြစ်စုတ်ပန်။မှန်ပါဗျာ။ပြစ်စုတ်ပန်ဆိုတော့ကြည့်လိုက်တော့ပရိသတ်တွေကြည့်လိုက်တော့တရားဓမ္မတွေကြည့်လိုက်တော့တရားကနဲတယ်ဓမ္မကြီးတွေကများ။မှန်ပါဗျာ။အဲ့တော့ဓမ္မကြီးတွေများတဲ့တရားဟောရမလား။တရားကြီးတွေနဲတဲ့တရားဟောရမလား။များတယ်ဗျာဟောပါဗျာဒါမြင်ဓမ္မကြီးတရားဟောပါပါဗျာဓမ္မတရားကြီးပါမှာပါဗျာဓမ္မကြီးတရားတယ်ဗျာပါပါဗျာအခုနောက်ပိတ်ဆုံးသာသနာဆိုလို့ရှိရင်ဖြင့်ဓမ္မကြီးဓမ္မကြီးကနည်းနေမယ်ပါပါဗျာဓမ္မကြီးကနည်းတယ်ဆိုတော့ဓမ္မကြီးကခံခြင်းမခံနိုင်ပါနော်ဘုရားလက်ထက်ကသူတို့ကများတယ်ထင်တယ်မမဗျာနိဗ္ဗာန်ဝင်သွားတာဒီမမအခုနောက်ပိတ်ဆုံးသာသနာကာလဝိမုတ်တိယူကခေအနတ္တသာသနာတပတ်ပြန်လဲလာတဲ့အချိန်ခါကျတော့ဓမ္မတက္ကမကြီးတွေခေတ်မမပါဗျာနော်နေခင်းကများပြာမနဲ့ကကျွေးလိုက်မွေးလိုက်တဟန်သာဝရီနာဒီမဲ့ဆုံးကတ်တော့ကျွေးလိုက်မွေးလိုက်တယ်တကကြီးနဲ့ခုံကြီးကလည်းပြည့်လို့တကကြီးကမှန်ပါမစားခြင်းတော့ပေါ်လိုက်တာဗျာမှန်ပါစားခြင်းတော့ဘလုံးမမကျွေးမှန်ပါဗျာဘယ်ကျွေးမလဲဓမ္မတိုင်နေတာဟုတ်မှန်ပါဗျာဘလုံးမမကျွေးဘူးအဲ့ဒီတော့တော့ဘလုံးမမကျွေးဘူးကမှန်ပါအခုတော့မစားခြင်းတော့ပေါ်လိုက်တာတကကြီးကမှန်ပါဟန်သာဝရီကကျွေးတာဆိုတာလည်းအင့်သွားတာလေမှန်ပါညာအားကြီးကျွေးတာပဲတကကြီးအဲစေတနာလည်းအနံကောင်းပါလေနော်မှန်ပါဗျာစေတနာလုံးအဲခန္ဓာဝရီကျွန်းတော်ဒိနာရက်ွက်ကဒကာရမစေတနာလည်းစေတနာရှင်ပြီးပါရမီရှင်နေပြီမှန်ပါဗျာနော်ပါရမီရှင်နေမနေ့ကဒကာကြီးအကြောင်းခံပြီးတော့ဟောထားတယ်ဒကာကြီးမှန်ပါဘုရားကိုကိုးကွယ်ရမယ်တရားကိုကိုးကွယ်ရမယ်သံဃာကိုကိုးကွယ်ရမှန်ပါဗျာဘုရားကိုအားကိုးရမယ်တရားကိုအားကိုးရမယ်သံဃာကိုအားကိုးရမယ်မှန်ပါဗျာနောက်ပြီးတော့ပြဉ္ညာနဲ့ ਪਰ မတ်နှစ်ခုစတယ်ခဲ့တယ်မှန်ပါဗျာပြဉ္ညာဇေဒီ ਪਰ မတ်ဇေဒီဇေဒီ၄ပါးရှိတယ်မှန်ပါဗျာဇေဒီ၄ပါးရှိတော့မင်းညာကဟောသွားတဲ့ဥစ္စာကသောတာပန်ဇေဒီထိုက်မှန်ပါဗျာနော်သောတာပန်ဇေဒီထိုက်ကိုဘုရားကနိဗ္ဗာန်ရောက်ကြောင်းတရားဟာသတိပဋ္ဌာန်တရား၄ပါးကတွေ့လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးမရှိပါဘူးမှန်ပါဗျာသတိပဋ္ဌာန်တရား၄ပါးနော်မှန်ပါဗျာသတိပဋ္ဌာန်တရား၄ပါးကတည်းဘယ်ဟာလဲတဲ့ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မာသတိပဋ္ဌာန်ပါပါဒီသတိပ္ပံတရားကနော်သတိပ္ပံတရား၄ပါးဟာနောက်ကြတော့မှသဘောပေါက်သွားတဲ့အချိန်ခါကျတော့သမာဓိကြောင့်ပညာဖြစ်သွားပြီဆိုလို့ရှိရင်နုပဒနာလာပါပါလက်ဦးကတော့ရှုဝါဇဆိုရင်ကာယသတိပ္ပံဝေဒနာသတိပ္ပံစိတ်သတိပ္ပံဓမ္မသတိပ္ပံဒါတွေရပါပါဗျာနောက်ကြတော့ क्वे ရရသွားပါပါဗျာကာယသတိပ္ပံကာယနုပဒနာဝေဒနာသတိပ္ပံဝေဒနာနုပဒနာစိတ်သတိပ္ပံစိတ်သနုပဒနာဓမ္မာသတိပ္ပံဓမ္မာနုပါဒနာသတိပ္ပံတရား၄ပါးမှန်ပါဗျာသတိပ္ပံတရား၄ပါးနဲ့ဘုရားကထားပြခဲ့တဲ့ဥစ္စာနိဗ္ဗာန်ရောက်ကြောင်းတရားဟာသတိပ္ပံတရား၄ပါးပဲတဲ့မှန်ပါလမ်းကြီးလမ်းကြီးနော်မှန်ပါဗျာအသိရှိကြပါဘုနော်မှန်ပါဗျာဘုရားကလည်းအသိတလုံးအမြတ်ဆုံးဟောထားတာပဲတဲ့မှန်ပါဗျာအသိတလုံးအမြတ်ဆုံးဆိုတဲ့ဟောထားတော့အသိကလည်းတရားကြီးရဲ့ဘယ်လိုသိဖို့ဟာကိုလည်းရှိသေးတာပေါ့နော်မှန်ပါဗျာမြင်စက်ကြားစက်နံစက်စားစက်စီစက်စီစက်တကား၆ပေါက်အာရုံကအာရုံဆောင်နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာရှိတာကိုသိမလားမရှိတာကိုသိမလားရှိတာကိုသိရပါတယ်ခင်ဗျမှန်ပါဗျာရှိတဲ့တရားမရှိတဲ့တရားတရားနှစ်ပါးရှိတယ်မှန်ပါဗျာရှိတဲ့တရားကသမာမှန်ပါမရှိတဲ့တရားကမိစ္ဆာမှန်ပါမရှိတဲ့တရားသိတာကပြညတ်တရားမှန်ပါဗျာရှိတဲ့တရားကိုသိတာကဘာလဲတဲ့ပရမတ္တပရမတ္ထသဘာဝတရားမှန်ပါသဘာဝတရားကရှိတယ်တကယ်မှန်ပါဗျာမရှိတာကပြညာမှန်ပါဗျာရှိတာကပရမမှန်ပါအဲ့တော့မရှိတာကအခုတော့တရားကြီးဥပဇင်လို့လည်းအတိတ်ကလာတော့မသိရပါဘူးမှန်ပါဗျာဘယ်သိမရှိတာကြီးသိခဲ့တာဟုတ်မှန်ပါဗျာမရှိတာကြီးသိခဲ့တဲ့ကများခဲ့လေတကယ်မှန်ပါဗျာမရှိတာကြီးကတော့ဒါဒီတန်ခါလာဆန်းပြည့်တွေကသိလာခဲ့တဲ့အသိတွေပဲမရှိတာကြီးသိလာခဲ့လို့တန်ခါကြီးပြည့်လျှောက်ပြီးလဲခဲ့မှန်ပါတအောင်အောင်ဖေးလိုက်တမြုံမြုံခွေးဖြစ်လိုက်ဝက်ဖြစ်လိုက်နှွားဖြစ်လိုက်ကြက်ဖြစ်လိုက်အဲနတ်သားကြီးဖြစ်လိုက်ဗြမာကြီးကြီးဖြစ်လိုက်ရှင်မင်းကြီးဖြစ်လိုက်အမတ်ကြီးကြီးဖြစ်လိုက်ဆိုတာပြောင်းပြန်လာခဲ့မှန်ပါဗျာဘာကြောင့်ပြောင်းပြန်လဲတန်ခါကြီးပြည့်လျှောက်လိုက်ရုပ်အပေါင်းပြောင်းလွှဲလာခဲ့မှန်ပါဗျာခန္ဓာအပေါင်းပြောင်းလွှဲလာတယ်မှန်ပါပြောင်းလွှဲလာခဲ့တဲ့ဥစ္စာဘာကြောင့်ပြောင်းလွှဲလာလဲဆိုတော့တခါကြီးမရှိတဲ့တရားတွေကိုသိလို့မ
မှန်ပါဗျာရှိတယ်တရားကိုမသိတယ်ဘုရားမှန်ပါဗျာမရှိတယ်တရားတွေကိုလျှောက်ပြီးတော့တခါကြီးသန္တရာကြီးပြည့်လျှောက်ပြီးတော့တခါတည်းကိုခန္ဓာတွေပြောင်းလဲလာခဲ့တယ်များခဲ့ပြီတရားကြီးမှန်ပါဗျာအဲ့တော့ခန္ဓာတွေပြောင်းလဲတော့များခဲ့တော့တောင်ကတရားကြီးဖြစ်လာတဲ့အချိန်ခါတော့ပြည့်ညာအတော့ဟိုကသာသနာကိုတရားကြီးမှန်ပါဗျာသာသနာမှီတဲ့အချိန်ခါကျတော့တတိယမှန်ပါတတိယလာကျတော့စစ်လို့တော့တွေ့လာတာပဲတရားကြီးမှန်ပါဗျာအဲ့တော့တရားကြီးနောက်ပြီးဆုံးသာသနာမှာရှိတာကရှိကပြည့်ညတ်စီထွက်တာမကြောက်ဘူးလားကြောက်ဘူးပါလေခင်ဗျာနော်မှန်ပါဗျာအဲ့တော့ပြည့်ညတ်ဘုရားပရမတ်ဘုရားမှန်ပါပြည့်ညတ်စီပရမတ်စီမှန်ပါဗျာပြည့်ညတ်ဓာတုစီပရိဘောဂစီဥဒိတစီဓမ္မစီမှန်ပါဗျာပြည့်ညတ်ကိုကိုယ်ဖွယ်အားထားတာကတော့ဒါကံတရားပဲမှန်ပါဗျာကံတရားလည်းမပြည့်ရသေးဘူးတကယ်ပါပါဘုရားကံဖယ်လို့လည်းမရသေးဘူးနော်ပါပါဘုရားကံဖယ်လို့မရတာကဘယ်ဘာကြောင့်မရလဲဆိုတော့အိမ်မှာပဲကံကနေပြီးဟိုမှာပဲကံမရောက်သေးဘူးပါပါဘုရားမရောက်သေးပဲနဲ့ကံဖယ်လိုက်ပြီဆိုလို့ချင်းစုံလုံးမြုံပါပါဘုရားဒီလိုစုံလုံးမမြုံရအောင်ဟာဖြင့်ဓာတုဇေတိပရိဘောဂဇေတိဥဒိတဇေတိဓမ္မဇေတိဇေတိလေးပါးတိဆောက်ပုံဟာကိုပြည့်ညက်ဇေတိရရှိသည်ပါပါဘုရားအဲအိသတ္တသဏ္ဍာန်ကနေပြီးတော့ปรมัตถะตบาวะเตียดีหาဖြင့်ဓာတုဇေတိပရိဘောဂဇေတိဥဒိတဇေတိခန္ဓာထဲမှာတိဆောက်တာရှိမှန်ပါဗျာဘဟိယမှာတိဆောက်တာရှိနော်မှန်ပါဗျာဒါကြောင့်မို့အခုပုဂ္ဂိုလ်တွေသိနေတဲ့ဥစ္စာကปรมัตถะตบาวะဇေတိကိုတိဆောက်ထားတဲ့ဥစ္စာမသိဘူးမသိပါဘူးခင်ဗျာသောတာပန်ဇေတိထိုက်မှန်ပါဗျာ။ဒရဂံစီရီထိုက်မှန်ပါ။အနာဂံစီရီထိုက်မှန်ပါဗျာ။ယဟန္တာတို့စီရီအဲ့ဒါပြည့်ညတ်ပြောတာမှန်ပါဗျာ။သောတာပန်ဒရဂံအနာဂံယဟန္တာဖယားဆိုပြည့်ညတ်ပါမှန်ပါဗျာ။စိတ်ကလေးတွေပြောကြင်လို့မှန်ပါ။စိတ်စိတ်စိတ်နော်။ဖယားကလည်းစိတ်ပဲဟောတာမဟုတ်လားမှန်ပါဗျာ။စိတ်ဆိုတော့အတိတလုံးအမြတ်ဆုံးဆိုတော့သိရမှာကဘာလဲတဲ့။စိတ်ပဲတဲ့။မှန်ပါဗျာ။အဲ့တော့အတိတလုံးအမြတ်ဆုံးဆိုတော့စိတ်ကိုစစ်ကြရမယ်အချိန်ကိုတကယ်ကြီးမှန်ပါမှန်ပါစိတ်မှာမသိလို့ရှိရင်လည်းခက်သေးတယ်တကယ်ကြီးနော်မှန်ပါဗျာအဲ့တော့ဥပဒေလို့လည်းကိုယ်စိတ်ကိုစစ်လာတော့စိတ်ကလေးတွေသိလာခဲ့တယ်တကယ်ကြီးမှန်ပါဒါကြောင့်မို့ပြည့်ညက်စီတွေပရမတ်စီတွေနှစ်ဌာနရှိတော့အခုတော့ပုံကိုယ်တွေကပရမတ်ထဇီတွေကိုသိနေဖို့လားအနန္တရဲ့မှန်ပါဗျာပြည့်ညက်အတုတဝိပဿနာရောက်ပြီပုံကိုယ်မှသာလင်းမှန်ပါစိတ်တွေအသင်းစိတ်လေးတွေပြောင်းလဲသွားတဲ့သဘောတရားလေးတွေကိုသိမှာတကယ်ကြီးမှန်ပါဗျာဥပဒေလို့လည်းအတိတ်ကတော့မသိခဲ့ပါဘူးတကယ်ကြီးစိတ်မှန်ပါစိတ်ကလေးတွေစစ်တဲ့ပဲစိတ်ပဲစိတ်ပဲစိတ်ဆိုတော့သိလာခဲ့မှန်ပါဗျာစိတ်ကလေးတွေပြောင်းတာကိုသိတယ်တကယ်ကြီးမှန်ပါဗျာအဲ့တော့ပြောနေပြောတာရှိကြတယ်မက်တို့ဖိုတို့ဆိုတဲ့ဥစ္စာတကယ်ကြီးတချို့လည်းပြောနေပြောတာရှိတယ်မက်တို့ဖိုတို့ဆိုတာမေ့နေတယ်လို့ပြောတယ်တကယ်ကြီးမှန်ပါဗျာနော်မှန်ပါမေ့နေတယ်ဆိုတော့မေ့ပြီသားမက်ဝင်တယ်ဆိုလို့ရှိရင်လောကကြီးမှာမေ့တာကြီးကများတယ်တကယ်မှန်ပါဗျာသောတာပန်ပုဂ္ဂိုလ်သောတာပန်ဖြစ်နေတဲ့ပုဂ္ဂိုလ်ဟာတကယ်ကြီးဒိဋ္ဌာရအောင်ပါလားမှန်ပါဗျာဖယားလက်ထက်ကဆိုတဲ့ဥစ္စာအဘိညာဉ်ရတဲ့ပုံကိုယ်တွေပထမဇန်ဒုတိယဇန်တတိယဇန်သရုတ်တာဇန်ပြင်းစမဇာဇာအင်္ဂါ၅ပါးရတဲ့ပုံကိုယ်ဟာတော့အဲ့ဒီအဘိညာဉ်ရတဲ့ပုံကနိရောဓသမာဘဝင်ဆိုင်နေမှန်ပါဗျာအခုနောက်ပိတ်သုတ်သာသနာမှာအဘိညာဉ်မရဘူးတကယ်ကြီးမှန်ပါဗျာအဘိညာဉ်မရတော့သရုတ်တာဇန်လည်းမရဘူးမှန်ပါမရတော့ဘာလဲတဲ့အခုဟာကဝိပဿနာခေတ်ကြီးတကယ်ကြီးမှန်ပါဗျာဉာဏ်နဲ့ပညာနဲ့သွားတာမှန်ပါနော်အဘိညာဉ်မရဘူးမှန်ပါအဘိညာဉ်မရတော့တကယ်ကြီးအဘိညာဉ်ရလို့ရှင်မြတ်စွာဘုရားလက်ထက်ကဒကာကြီးဒိဋ္ဌာနေဆိုတဲ့ဥစ္စာကဒကာကြီးကဒီနိရောဓသမာဘနိရောဓဆိုတဲ့ဥစ္စာကမေ့နေတယ်ခொနည်းရဲ့မေ့နေတယ်ဆိုတဲ့ဥစ္စာကဒါအဘိညာဉ်ရတဲ့ပုဂ္ဂိုလ်ကနိုင်နှစ်ပါးကိုမေ့အောင်ချုပ်မှန်ပါချုပ်နေတဲ့အချိန်ကဘာလို့သူတို့ဒိဋ္ဌာန်တယ်လဲဆိုတော့ဒိဋ္ဌာန်ပုံဒိဋ္ဌာန်နေနော်မှန်ပါဘုရားအခုတော့သောတာပန်မှမဖြစ်သေးဘဲနဲ့ဒိဋ္ဌာန်တာကအရင်ဆိုတော့မခက်ဘူးလားခက်ပါဘုရားနော်သောတာပန်သောတာပန်မှမသိဘူးလားမှန်ပါဗျာသောတာပန်သောတာပတ္တိမေရလို့ရှင်သောတာဖိုးမခံစားဘူးလားခံစားမှာပေါ့မှန်ပါဗျာမက်ရှိရင်ဖိုးပဲမှန်ပါဗျာနော်အဲ့တော့သောတာပန်မက်ဖြစ်နေလို့ရှင်ဖိုးကတော့ခံစားမှာပဲမှန်ပါဗျာအဲ့တော့သောတာပန်ပုဂ္ဂိုလ်ကသောတာပန်သိအောင်ဒိဋ္ဌာန်ကြည့်မှရပါလားမှန်ပါသောတာပန်သောတာပန်မှာသိကြောင်းတာသူသိတာပေါ့တခါကြီးနော်မှန်ပါဗျာအဲ့တော့တချို့ဖယားလက်ထက်ကဒိဋ္ဌာန်နဲ့ဆိုတဲ့ဥစ္စာဘာလဲကြည့်မှန်ပါဘလူမြတ်ဆင်းရဲတယ်မှန်ပါနော်မှန်ပါဘလူမြတ်ဆင်းရဲတယ်ဆင်းရဲတဲ့ပုံကိုယ်တွေကိုကြည့်မှန်ပါငါအကျိုးရှိအောင်တော့ငါသာသနာကြီးဘလူပြုတ်နိုင်တယ်လေမှန်ပါသာသနာကြီးပြုတ်နိုင်တဲ့ပုံကိုကြည့်မှန်ပါဗျာသိရင်စီရလားဘယ်ပုံကိုသိကောင်းလဲဆိုတာအဘိညာဉ်ရတာမှန်ပါဗျာအဘိညာဉ်ရတော့ကြည့်လိုက်တဲ့အချိန်ကအင်းဒီပုံကိုတော့စိတ်ရင်းနဲ့ကောက်တယ်
သာသနာလက်သူပြုတ်ပြုတ်နိုင်အဲ့ဒီပုဂ္ဂိုလ်ကိုအကြောင်းခံပြီးတော့တခါတည်းကိုအဲ့ဒါဒိဋ္ဌာန်မှန်ပါဗျာခொနည်းရဲ့ဒိဋ္ဌာန်မှန်ပါဘယ်လိုဒိဋ္ဌာန်ပုံဒိဋ္ဌာန်နည်းလဲခொနည်းရဲ့မှန်ပါဒီခொနည်းရဲ့ဟာသံဃာနဲ့ပတ်သက်လို့ရှိလို့ရှိရဲ့မှန်ပါသုံးရက်နဲ့သံဃာအရေးကြုံတာလို့သံဃာကငါကိုလိုလားလို့ရှိလို့ရှင်သံဃာနဲ့ပတ်သက်လို့ရှင်အနည်းအမြန်သိနိုင်ပါသေးတယ်မှန်ပါမှန်ပါဘုရားဒီခொနည်းရဲ့အတော်အတွက်မှာဘုရားရှင်ကိုရမြကြီးကငါကိုလိုလားလို့ရှိလို့ရှင်ရဲ့စိတ်တစ်ခဏအလေးနဲ့အနည်းအမြန်သိနိုင်ပါသေးတယ်မှန်ပါဘုရားအဲ့ဒါပဲဒိဋ္ဌာန်ကကြားလေဘုရားလက်ထက်ကနော်မှန်ပါဘုရားဘုရားလက်ထက်ကဒိဋ္ဌာန်ကနော်မှန်ပါဘုရားသံဃာနဲ့ပတ်သက်တဲ့ဥစ္စာသိနိုင်ဖို့ဟာဒိဋ္ဌာန်နဲ့မှန်ပါဘုရားဘုရားရှင်ကိုရမြကြီးငါကိုတောင်းတလိုလားလို့ရှိရင်ဖြင့်သိနိုင်ပါသေးဆိုပြီးအဲ့ဒါပဲဒိဋ္ဌာန်နေတယ်ခင်ဗျာမှန်ပါဘုရားနော်မှန်ပါအဲခொနည်းရပြင်လိုက်လို့သံဃာနဲ့လည်းမပတ်သက်တာမရှိတော့ဘူးဘုရားကလည်းသူ့ကိုမခေါ်ဘူးဆိုလို့ရှိရင်ခொနည်းရပြင်လိုက်လို့ရှိရဲ့သူဤလိုလားတောင်းတာတဲ့ဒဂါရမအရင်သွားပြီးတော့ဦးစွာဆုံးခံမှန်ပါဘုရားအဲ့ဒီဖောက်ခံတဲ့ပုဂ္ဂိုလ်အဲ့ဒါဒိဋ္ဌဝရဏိယအကျိုးပေးတယ်အဲ့ဒါချမ်းသာပါပါသာနာကြီးပြုတ်နိုင်ပါပါအဲ့ဒါပဲကြားတယ်တခါကြီးပါပါဘုရားအခုတော့ပုဂ္ဂိုလ်တွေသောတာပန်ပုဂ္ဂိုလ်ကဒိဋ္ဌံပြီးတော့လောက်အောင်ပါလားတခါကြီးပါပါဘုရားမလောက်ပါဘူးလောက်အောင်နော်အဲ့ဒီတော့တခါကြီးကဒိဋ္ဌံနဲ့ဆိုတဲ့ဥစ္စာလောကကြီးမှာအယူမအမမကစိတ်ဆိုးတယ်တခါကြီးဥပါဒါနော်အဲ့ဒီတော့သောတာပန်ပုဂ္ဂိုလ်ဟာသောတာပတ္တိမေကြသွားလို့မေ့ပြီးသားတော့မှန်ပါမှန်ပါမေ့နေပြီမှန်ပါမေ့နေပြီလို့ရှိရင်တတိယလာတဲ့အချိန်ကစိတ်ကလေးပြောင်းတာဘယ်လိုပြောင်းနေတယ်လဲဆိုတာအဲ့ဒါကိုစိတ်ကိုစိတ်မှန်ပါဗျာစိတ်ဘယ်လိုပြောင်းသွားလဲမှန်ပါမေ့ကြပြီဆိုစိတ်ပြောင်းမှာမှန်ပါဗျာမပြောင်းသေးလို့ရှိရင်မေ့တော့မေ့နေပြီမှန်ပါမေ့တော့မေ့နေပြီတခါကြီးမှန်ပါဗျာမေ့လို့တတိယလာပြီမှန်ပါဗျာတတိယလာတဲ့အချိန်ခါကျတော့အတိတ်ကမြင်တဲ့အမြင်မျိုးအသည့်မျိုးပဲဖြစ်နေသေးလို့ရှိရဲ့မှန်ပါငဟုပိစပဲမဟုတ်လားမှန်ပါဗျာငဟုတုံးကသိတဲ့အသည့်ကနော်မှန်ပါမျက်စိနဲ့မြင်လိုက်တဲ့အချိန်ကဒကမမြင်ဒကမသိဒကမမြင်ဒကမသိခွေးမြင်ခွေးသိဝက်မြင်ဝက်သိနွားမြင်နွားသိရေမြင်ရေသိဆိုတဲ့အမြင်အသည့်စိတ်တွေစိတ်နဲ့နော်ဒီအသည့်မေ့ပြီထားတော့မှန်ပါမေ့သွားလို့မက်ကြသွားမှန်ပါမက်ကြသွားပြီဆိုတော့အဲ့ဒီမေ့သွားပြီးတဲ့အချိန်ခါမှာမြင်းလာတဲ့အချိန်ကမိမမြင်မိမသိသေးလားယောက်ျားမြင်ယောက်ျားသိသေးစိတ်ကလေးများဘယ်လိုပြောင်းနေလဲမှန်ပါဗျာစိတ်ပြောင်းနေရင်ဟုတ်ပြီမှန်ပါဗျာနော်မှန်ပါစိတ်မပြောင်းမဲနဲ့အတိတ်ကမြင်တဲ့အမြင်မျိုးမိမမြင်မိမသိယောက်ျားမြင်ယောက်ျားသိခွေးမြင်ခွေးသိအခုလည်းပဲမေ့ပြီးတဲ့အချိန်ကဒီအမြင်မျိုးဒီအသည့်မျိုးပဲဆိုလို့ရှိရင်ကိုယ်စိတ်ကိုယ်စိတ်ပေါ့မှန်ပါဗျာမှန်တယ်မလားမှန်ပါတယ်ဗျာ။သောတာပန်စိတ်ကြောက်အောင်ပါ။မှန်ပါဗျာ။သောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်ကသရဂံဖြစ်ပြန်တဲ့စိတ်ကြောက်အောင်ပါ။မှန်ပါဗျာ။သရဂံဖြစ်ပြီးတဲ့ပုဂ္ဂိုလ်အနာဂံဖြစ်ရင်စိတ်ကြောက်အောင်ပါ။မှန်ပါဗျာ။သောတာပန်စိတ်နဲ့သရဂံစိတ်နဲ့တူပါမလား။မတူပါဘူးဗျာ။သရဂံစိတ်နဲ့အနာဂံစိတ်တူပါမလား။မတူပါဘူးဗျာ။သောတာပန်အမြင်နဲ့သရဂံအမြင်တူပါမလား။မတူပါဘူးဗျာ။သောတာပန်အမြင်နဲ့ပုရုသေအမြင်တူပါမလား။မတူပါဘူးဗျာ။အဲသရကအမြင်နဲ့အနာကအမြင်တူပါမလားမတူပါဘူးဗျာအနာကအမြင်နဲ့ယဟန္တာဆိုတဲ့အမြင်တူပါမလားမတူပါဘူးဗျာအမြင်ရင်းမတူဘူးတခါကြီးမှန်ပါဗျာအဲ့တော့အမြင်ရင်းမတူတော့စိတ်ကလေးကြီးပြောင်းသွားတာပဲမှန်ပါဗျာသောတာပန်သရကအနာကဆိုတဲ့ဥစ္စာကခေါ်ဝသမုတ်ထားတဲ့ပြည့်ညက်ကြီးပဲမှန်ပါဗျာစိတ်ကလေးကြီးကိုပြောချင်လို့တခါကြီးမှန်ပါဗျာစိတ်ကိုတော့သိနိုင်ဖို့ကအနာခဲရင်ခဲရင်ပါဗျာအဲ့ဒါကြောင့်အခုနောက်ပိတ်ဆုံးသာသနာဟာဒဂါရမကြီးကအချိန်ကလေးကြာလာလို့လုတ်ကြပါလို့မလုတ်ခဲနဲ့မနေနဲ့မှန်ပါဗျာဖေဂာနိဆဲဆဲတော့ဦးစင်းတို့အတိတ်ကလာတုန်းကတော့ဒဂါကြီးဦးစင်းကနေတော့ခါရတယ်ဒဂါကြီးမှန်ပါဗျာလူတို့ဘောဒဂါကြီးမှန်ပါဗျာနေပြောင်းခါရတော့ဒဂါကြီးသူချင်းရင်ကြကျွဲကြီးကြောင်းလိုက်ရတယ်ကျွဲအကောင်တရားလောက်ရှိမှန်ပါကျွဲအကောင်တရားလောက်ရှိတော့အဲ့လိုဟိုတုန်းကတော့ဘာမှမသိပါဘူးဒဂါကြီးမှန်ပါဗျာဘာမှမသိတော့ဒဂါကြီးကျွဲကြောင်းတဲ့အချိန်ခါမှာဦးစင်းတို့ကနှစ်ယောက်ကြောင်းရတယ်မှန်ပါကျွဲအကောင်တရားလောက်နှစ်ယောက်ကြောင်းရနှစ်ယောက်ကြောင်းရတဲ့အချိန်ခါအခုအချိန်ကြတော့အဲ့ဒီကျွဲကြောင်းခဲ့တဲ့အတိတ်တွေကိုပြန်ပေးကြည့်တော့အကုန်တရားတွေဖြစ်မှန်ပါဗျာကိုအတိတ်ကလုပ်ခဲ့တဲ့အကုန်တရားကြီးဖြစ်မှန်ပါဗျာအတိတ်ကပြုတ်ပြင်းနေတာဟာမှန်ပါအဲ့တော့အခုလာရောက်တဲ့ဒကာဒကမတွေလည်းပဲကိုစိတ်ကလေးကိုစစ်ကြပေါ့မှန်ပါဗျာကိုစိတ်ကလေးကိုစစ်ကြဆိုဘယ်လိုစစ်မလဲအမင်းရှိတော့ပါအတိတ်ကငါဘယ်ကတာလဲမှန်ပါဘယ်လိုစစ်ရမလဲနော်မှန်ပါဗျာညအိယာဝင်အိယာဒါလေးကိုအိယာဝင်တဲ့အချိန်ကနှစ်ဖို့ပေါ်လက်ကလေးတင်လိုက်မှန်ပါဗျာနှစ်ဖို့ပေါ်လက်ကလေးတင်လိုက်ပြီဆိုရင်ငါအတိတ်ကဘယ်ကလာလဲမှန်ပါ
ဒီစိတ်ကလေးကိုသိလိုက်အနည်းကလာတဲ့လာလောင်းကိုသိလိုက်နော်ပြစ်စုံပါငါပါသိအတိတ်ကိုလည်းသိခြင်းအတိတ်စိတ်ကိုလည်းသိပြစ်စုံပါစိတ်ကိုလည်းသိငါသိရင်ပဲသွားမယ်အဲ့ဒီစိတ်သုံးစိတ်သိရအတိတ်ကဘယ်ကလာတယ်လဲပြစ်စုံပါငါပါသိအနာကသိရင်ငါပဲသွားမယ်ဒီစိတ်ကလေးသုံးစိတ်သိလိုက်ပြီဆိုရင်မကောင်းဘူးလားအတိတ်ကဘယ်ကလာတယ်ဆိုတော့ဘယ်ကလာမှန်းလည်းမသိဘူးပြစ်စုံပါဘာမှမလည်းမသိဘူးကိုယ်စိတ်ကလေးဖြစ်နေတဲ့ဥစ္စာလည်းမသိဘူးမသိပါဘူးခင်ဗျာအနာဂတ်သိလို့ရှိရင်လည်းဘယ်သွားလို့ဘယ်လာမှမသိဘူးမသိပါဘူးခင်ဗျာအတိတ်ကဘယ်ကလာလို့မသိတဲ့ပုဂ္ဂိုလ်မှန်ပါဗျာပြစ်စုံပါကိုအကုသိုလ်စိတ်နဲ့မကုသိုလ်စိတ်နဲ့မသိတဲ့ပုဂ္ဂိုလ်မှန်ပါဗျာအနာဂတ်နဲ့ဘယ်သွားလို့ဘယ်လာမှမသိတဲ့ပုဂ္ဂိုလ်မှန်ပါဗျာနော်ဒါစိတ်သိရင်သိလားမသိဘူးလားသိပါဘူးခင်ဗျာအဲ့ဒီလိုမသိတဲ့ပုဂ္ဂိုလ်မှန်မများကတော့အရှိကလာရင်ဘယ်ပြာမလဲတခါကြီးအရှိပြာပါပါဗျာအနောက်ကလာရင်ရောအနောက်ပြာပါပါဗျာတောင်ကလာရင်ရောတောင်ပြာပါပါဗျာမြောက်ကလာရင်ရောမြောက်ပြာပါဗျာအဲကိုလာတဲ့လမ်းကဘယ်ကလဲတဲ့အရှိကလာရင်အရှိပြာမှန်ပါဗျာအနောက်ကလာရင်အနောက်ပြာမှန်ပါဗျာတောင်ကလာရင်တောင်ပြာမှန်ပါဗျာကိုလာတဲ့လမ်းကိုပြာမယ်မဟုတ်လားမှန်ပါဗျာအဲ့တော့ကိုလာတဲ့လမ်းကိုမပြန်ရအောင်ဦးစင်းတို့ကတော့အခုသာသနာကြီးနဲ့မိတဲ့အချိန်ခါမှာကျေကပြည့်ညက်ကြီးကထွက်နေလေတကယ်ကြီးမှန်ပါဗျာရသေးကြငါတင်းတင်းငါကြောင်စကြံနေငါဖျားခင်မှန်ပါဘယ်ငါကြံမယ်ထင်လဲမှန်ပါဒီသာနာဟာမှန်ပါမရှိပါနော်မှန်ပါရသေးကြငါတင်းတင်းငါကြောင်စကြံနေငါဖျားခင်ဆိုတဲ့ဥစ္စာကြံနေငါမှာဖျားခင်မယ်ဆိုတဲ့ဥစ္စာတကယ်ကြီးယောတနာအတိတ်ကပြုတ်ခဲ့တဲ့ဒါနလောကီသီလလောကီဒါနကတော့တကယ်ကြီးဓမ္မတာပဲမှန်ပါဗျာဖယားကြိုက်တာကဖယားကယ်မှာကဘယ်လဲငါကယ်မလဲဆိုတော့သာသနာဝင်ပုဂ္ဂိုလ်ငါမှာငါဘတိလမြဲတဲ့ပုဂ္ဂိုလ်ဟာတခါကြီးသောတာပန်ကြီးငါဘတိလမြဲတဲ့ပုဂ္ဂိုလ်ဟာသာသနာဝင်ပုဂ္ဂိုလ်မှအဲ့ဒီပုဂ္ဂိုလ်ဟာဖယားကကယ်မှာမှန်ပါဗျာရက်တဲ့ကြငါတင်းတယ်တင်းတဲ့ငါကိုကြောင်မစားတယ်မှန်ပါဗျာတင်းတဲ့ငါကဘယ်ငါလဲမင်းငါဘလောကီသီလတွေဟာအဲ့ဒါကြောင်စားလိမ့်ဦးမှာတခါကြီးမှန်ပါဗျာမသားဘူးလားသားပါဘူးကြီးကပြည့်ညက်ထွက်တယ်နော်မှန်ပါဘူးရဲ့တဲ့ငါတင်းနေငါကြောင်စားတယ်တင်းနေငါကမနေ့ငါဘညငါဘခိုးနေတဲ့ပုံကိုလည်းငါဘပဲမဟုတ်လားမှန်ပါဘူးအဲ့ဒီငါကတင်းနေတယ်ရက်တဲ့ပုံမှန်ပါကြောင်စားမယ်မှန်ပါနော်ကြံနေငါတဲ့ဟောမှန်ပါကြံနေငါကဘယ်ငါလဲတဲ့သမထဝိပဿနာတရားရှင်းညာအထုတ်တဲ့ယောဂီပုံကိုဟာဖြင့်အိန္ဒြိယသံဝရသီလမှန်ပါနော်မှန်ပါဘုရားဟောထားတယ်မဟုတ်လားမှန်ပါဗျာလက္ခဏာသိခရင်းအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအတုပလက္ခဏာမှန်ပါလက္ခဏာ၄ပါးမဟုတ်လားမှန်ပါဗျာအနိစ္စလက္ခဏာမြင်တဲ့ပုဂ္ဂိုလ်မှန်ပါဗျာဒုက္ခလက္ခဏာမြင်တဲ့ပုဂ္ဂိုလ်မှန်ပါဗျာအနတ္တလက္ခဏာမြင်တဲ့ပုဂ္ဂိုလ်မှန်ပါဗျာနော်အတုပလက္ခဏာမြင်တဲ့ပုဂ္ဂိုလ်မှန်ပါဗျာမျက်စိပေါက်တဲ့လက္ခဏာသိခရင်းဝင်နေတဲ့ပုဂ္ဂိုလ်မှန်ပါဗျာမျက်စိပေါက်တဲ့ဒုက္ခလက္ခဏာဝင်တဲ့ပုဂ္ဂိုလ်မှန်ပါဗျာမျက်စိပေါက်တဲ့အနတ္တလက္ခဏာဝင်တဲ့ပုဂ္ဂိုလ်မှန်ပါဗျာမျက်စိပေါက်တဲ့အတုပလက္ခဏာဝင်တဲ့ပုဂ္ဂိုလ်မှန်ပါဗျာအဲ့ဒီလက္ခဏာစိတ်ကလေးတည်တဲ့ပုဂ္ဂိုလ်ဟာငါရတိလက်မြဲတယ်မှန်ပါဗျာဟုတ်မှန်ပါလက္ခဏာစိတ်မှမတည်တဲ့ပုဂ္ဂိုလ်ငါရတိလက်မြဲပါမမြဲပါဘူးဗျာဗဇံပြောအနိစ္စဒုက္ခအနတ္တအတုပပြောလို့မရဘူးမရပါဘူးဗျာပြစ်စုံပါလက္ခဏာစိတ်ကြီးဝင်နေပါမှန်ပါဓမ္မသီလသမာဓိပညာပြည့်စုံနေတယ်ပဲမှန်ပါဗျာနော်အဲ့ဒီတော့ဩဝဇင်းဆိုအတိတ်ကလာတော့ကတခါကြီးကျွဲကြောင်းခဲ့နေတခါကြီးမှန်ပါဗျာအခုတခါကြီးဒကမာကြီးတွေတခါကြီးရန်ကုန်ထဲကလာတဲ့ပုဂ္ဂိုလ်ဘယ်ပြန်ရန်ကုန်ပဲပြန်မယ်မှန်ပါဗျာဘယ်သွားလို့ဘယ်လာမှမသိတဲ့ပုဂ္ဂိုလ်မှန်သမျှတော့ကိုလာတဲ့လမ်းကိုပြန်မယ်မှန်ပါဗျာကိုလာတဲ့လမ်းကိုပြန်မို့ဟာတော့အကြောင်းတရားအကျိုးတရားလေးဩဝဇင်းအတိတ်ကလာတော့ကနယ်ပြောင်းခါရတော့ကတခါကြီးတကြည်အိမ်မှာကျွဲအုပ်ကြီးကြောင်းခဲ့တဲ့အကြောင်းလေးတင်ပြောမယ်မှန်ပါဗျာဩဝဇင်းနဲ့အတူတူကျွဲကြောင်းတာကနာမည်ကငယ်ငယ်ဖို့တာခေါ်တယ်ပါပါအဲဦးဇင်းနဲ့ဦးနဲ့နှစ်ယောက်တည်းကြောင်းတယ်တခါကြီးကြောင်းတော့ပဲမှလဲဆိုတော့ဦးဇင်းကဟိုတင်းအဲအပြောင်းဒီဘက်ကလှည့်လန်းမှုဟိုတခါကြီးကျွဲကြောင်းတော့ပဲမှသွားကြောင်းရတယ်အိုင်တနီမှာသွားကြောင်းရတယ်အင်းကြီးအင်းကြီးကျွဲကလည်းအကောင်100လောက်ရှိတယ်တခါကြီးပါပါနှစ်ယောက်ကျွဲကြောင်းတယ်လေးကလည်းရှိတာဟိုတခါကြီးပါပါအဲ့တော့လက်ကျွဲကြောင်းတယ်လေးမှာနေလေးက20ရှိပါပါအဲ့တော့ကုန်းပေါ်ကနေပြီးတော့တခါတည်းအင်းလေကောင်တောင်ပေါ်နေတယ်တခါကြီးမမအဲ့ဒီပေါ်ကျွဲတွေကခြေတယ်မမကျွဲတွေကခြေလိုက်တဲ့အချိန်ခါကျတော့မနေ့6နာရီတုန်းကနေပြီးတော့ဦးစင်းတို့ကနေပြီးတော့တဲကနေပြီးတော့တခါကျွဲကြောင်းတဲ့လာကျွဲကြောင်းတဲ့လာပြီးတော့လှေနဲ့လာပြီးတော့တခါတည်းကျွဲတွေကိုခြေတိုင်းကနေပြီးတော့ကျွဲတွေဖြုတ်လို့တာမမပါဗျာခြေတိုင်းကဖြုတ်လာတော့အင်းတဲ့ကိုတခါတည်းကိုမောင်းချလိုက်တာပဲတခါကြီးမမမောင်းချလိုက်တဲ့ဒီကျွဲတွေကတခါကြီးတကောင်းတကောင်းလိုက်
ခတ်လိုက်ဟာတကောင်းတကောင်းလူစားလိုက်ဟာအင်းထဲမှာပြောနေတာပါပါပါပြောနေတာပဲအဲ့ဒီကျွဲတွေဟာပြောနေပါလေခင်ဗျာပြောနေတော့အဲ့ဒီတော့တကကြီးမနေ့6နာရီကျော်ကနေပြီးဒီကျွဲတွေနှစ်ဖားကျိုးကြီးဖြုတ်လို့ရပါပါပါဖြုတ်လွှတ်လိုက်တဲ့အချိန်ကအင်းထဲမှာကျွဲတွေကနှစ်ဖားကျိုးလေးနဲ့လွှတ်လိုက်ရောတကကြီးပါပါအဲနှစ်ဖားကျိုးလေးနဲ့ဖြုတ်လို့လဲအင်းထဲတခါတဲ့ကျွဲအုပ်ကြီးကဝေါ်ဆိုရှင်းပြီးတော့မောင်းချလိုက်တော့တကောင်းတကောင်းတကကြီးမျိုးလူပျော်ပါပြီးတော့တခါတဲ့ကိုတကောင်းတကောင်းလိုက်လိုက်ကြဟာခတ်လိုက်ကြဟာလူစားလိုက်ကြဟာပျော်ပါပြီနေတာပဲတကကြီးဒေါသကြီးတဲ့ပုဂ္ဂိုလ်နဲ့လူစားတဲ့လောဘကြီးတဲ့ပုဂ္ဂိုလ်တွေနဲ့အဲဒီကျွဲတွေဟာတကကြီးအင်းထဲမှာပြောနေတာပဲသူပြောနေပါဗျာအင်းထဲပြောနေနော်ညနေ6နာရီထောကနေကြတော့9နာရီခွဲလောက်ကြတော့ကျွဲတွေစုတော့မှန်ပါဗျာကျွဲတွေစုလိုက်ကျွဲတွေလည်းစုတော့ကျွဲအုပ်ကြီးကစုလိုက်တဲ့ကြဟိုတကောင်းဒီကောင်တကကြီးကျွဲအုပ်ကြီးစုလိုက်တယ်ကျွဲအကောင်တရားတော့လုံသွားမှန်ပါဗျာလုံသွားလိုက်တဲ့အချိန်ခါတော့အဲ့တော့အိုးနေနဲ့နှစ်ယောက်ကိုတကကြီးမှန်ပါဗျာခိုးတာထုံးကဒါပြီးတဲ့တခါတော့အဲ့ဒီကျွဲနောက်ကနေပြီးလှေလေးနဲ့အမေမင်းလိုက်ခဲ့ကွာငါခြေထဲကနေစောင်းမှန်ပါအဲ့ခြေထဲကနေပြီးတော့တခါတော့ခြေကျိုးဒီပါဒီပြင်ရတာပေါ့တကကြီးမှန်ပါဗျာအိုးနေကနေပြီးခြေထဲကနေပြီးတော့တခါတော့ကိုစောင့်နေရတယ်တကကြီးမှန်ပါကျွဲအုပ်ကြီးကတခါတော့ကိုခိုးတာထုံးကနေပြီးအင်းထဲကလှေနဲ့ကျွဲအုပ်ကြီးကိုတခါတော့ရိုက်ပြီးမောင်းတင်လိုက်မှန်ပါဗျာတင်လိုက်တဲ့အချိန်ခါကျတော့အဲ့ဒီကျွဲကလည်းနားနေတယ်ခင်ဗျာမှန်ပါကိုချီတိုင်းလေးကိုပြန်လာမှန်ပါခင်ဗျာခိုးတာထုံးကအင်းထဲကနေပြီးလှင်တဲ့တခါတည်းကိုမောင်းတင်လိုက်တော့ကုန်းပေါ်လဲရောက်ရောချီတိုင်းဘက်ကိုခေါင်းလှဲ့မှန်ပါခေါင်းလှဲ့လာတော့လင်းငါဆယ်ခေါင်ကတကကြီးမလာဘူးဟိုရောက်ရောက်ဒီရောက်အောင်နဲ့ဘေးဖဲ့သလိုလိုဘာလိုလိုလောက်မှန်ပါခင်ဗျာလောက်တော့ဦးစင်းကနေပြီးတော့ချီတိုင်းကနေပြီးတော့မြင်တော့ဟိုကျွဲကဘေးဖွင့်လာအဲ့တော့ဦးစင်းကအော်လိုက်တယ်ဖဲ့ချီလိုက်ချီလိုက်ချီလိုက်မှန်ပါဗျာချီလိုက်ချီလိုက်ကျွဲသိမ့်လာတယ်မှန်ပါဗျာဖဲ့ချီလိုက်လို့ဆိုလိုက်တာချီလိုက်တဲ့တယ်လာတယ်ဗျာမှန်ပါဗျာချီလိုက်လို့ဆိုတော့မှန်ပါအဲ့လိုချီလိုက်တဲ့တယ်လာချီလိုက်တဲ့တယ်လာတော့ဘုရားထုံးကလာပြီးတော့နောက်ကနေပြီးသူကလိုက်လာတော့ကျွဲတွေဟာ6နာရီထိုးကြမနေ့6နာရီထိုးကပြန်ထုတ်လိုက်မှန်ပါ9နာရီခွဲ6နာရီမထိုးခင်အင်းထဲကမောင်းတင်လိုက်တော့ကိုဘော်လည်းရောက်လာရောတကကြီးမှန်ပါကိုချီတိုင်လေးကိုလာကြမှန်ပါဗျာဟိုပြည့်စီပြည့်လုံးမဲ့ကျွဲကြတော့ဦးဦးစင်းကနေပြီးတော့អော်လိုက်တယ်မှန်ပါထွက်ပြေးมาទៅလို့မှန်ပါဗျာပြင်းလို့လည်းမလွတ်တော့ဘူးလေမှန်ပါမြင်းနေတာဟိုတကကြီးမှန်ပါဗျာမြင်းလို့ရှိရင်ကျွဲចောင်းတာကျွဲចောင်းတာဒုက္ခတွေပြင်းတယ်မှန်ပါဗျာဇိုးဇိုးပြားပြည့်လိုက်ရင်ဒေါင်ဆိုရင်တခါကျွဲရတယ်မဲ့တခါတည်းကိုခေါင်းပူးသွားတယ်ခမကြီးတကကြီးမှန်ပါဗျာကျွဲចောင်းတုံးတယ်များဇိုးပြားချရင်မှန်ပါကျွဲကအဲ့မသိကြောက်ရတာမှန်ပါអော်လိုက်တယ်ကျွဲချီတိုင်တွေကနေပြီးတော့ဘယ်လိုអော်လိုက်လဲဟေးချီတိုင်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 းလို့အဲ့လိုអော်မှန်ပါဗျာတဲ့တယ်မှမှကြည့်လို့လာတာလေကိုအိညာလေးကိုချီတိုင်းလေးကိုတခါတည်းဝေါ်ဆိုလို့လူတဲ့ဆင်းနေပြီးတော့ချီတိုင်းလေးနာပြီးနှစ်ဖားထိုးပြီးတာမှန်ပါဗျာအဲ့ဒီချီတိုင်းလေးနာကောက်ချီတာပဲတခါကြီးမှန်ပါချီလက်ပြီးတော့တခါတည်းလူပြီးညကျတော့အဝင်ခံရတော့ဘာတော့ကညော်ဒီကလည်းကြိုက်တခါကြီးချင်းဒီကလည်းကြိုက်နေမှာပေါ့တခါကြီးဟာမှန်ပါဗျာတွဲနေရနော်အခုလာရောက်တဲ့တခါဓမ္မဒီလည်းပဲမနုဿတဒုံလဘရာခဲတော့တရားလူရဲတို့ဖြစ်လာတဲ့ဥစ္စာနှစ်ဖားကျိုးတွေဖြုတ်တော့ရယ်မှန်ပါဗျာအင်းတဲ့ရောက်လာပြီတခါကြီးရပါပါဗျာနော်အင်းတဲ့ရောက်လာတဲ့အချိန်ခါမှာကျွဲချောင်းသားလက်ကလွတ်အောင်ပြေးနိုင်ရင်ပြေးတော့မှန်ပါဗျာမပြေးနိုင်ရင်ညနေ6နာရီထိုးလို့ရှိရင်တော့ဖိုးသားထုံးကတော့မောင်းပါမှန်ပါဗျာခြေတိုင်ကနေပြီးတော့ဦးအောင်ထုံးကတော့ဒီမဲ့ဖေးခြေတိုင်ခြေတိုင်လို့អော်အောင်ပါမှန်ပါဗျာနော်ဘာကြောင့်လဲတဲ့ယုံလည်းမသိနာလည်းမသိပြညာပရမမှာမကွဲလို့ရှိရင်မှန်ပါဗျာ။ဖေကလေးဆက်တဲ့ဘယ်သွားလို့ဘယ်လာရမှာမသိတဲ့ပုဂ္ဂိုလ်မှန်သမျှကတော့မှန်ပါ။ညနေ6နာရီထိုးလို့ရှိရင်ဖြင့်ဖိုးလာထုံးလာတော့လှင်းလေးနဲ့ကျွဲကြီးစုတော့မယ်တကကြီး။မှန်ပါဗျာ။မစုဘူးလားတကကြီး။စုပါဗျာ။စုလည်းပြီးလိုက်ချိန်ခါကျတော့ကိုယ်ပေါ်မောင်းတင်လိုက်နိုင်မယ်တကကြီး။မှန်ပါဗျာ။ကိုယ်ပေါ်မောင်းတင်လိုက်လို့ရှိရင်ဖြင့်ခြေတိုင်ကစောင့်နေတဲ့အောင်ထုံးနဲ့တွေ့လိမ့်မယ်။ပါဗျာ။ဘာကြောင့်လဲ။မှန်ပါ။ပြမလော့အောင်တော့။မှန်ပါဗျာ။အဲခြေတိုင်းကခွာမယ်လို့ဆိုလို့ရှိရင်ကျွဲချောင်းသားဆိုတဲ့ဥစ္စာကတုတ်ကတည်ကြီးတယ်။မှန်ပါဗျာ။ဂျိုပြတီးလိုက်လို့ရှိရင်မူးလဲတာ။မှန်ပါဗျာ။အဲဒီတော့ကျွဲချောင်းသားခြေတိုင်းကနေပြီးတော့စောင့်နေတဲ့ကျွဲချောင်းသားကဟေးခြေတိုင်းလို့អော်လိုက်ពីទៅគូឈីដៃនេះគូပြန်យកមកវិញមែនပါဗျာដូច្នេះមិនលាឡាပြန်တယ်ဆိုတဲ့ဥစ္စာបើចောက်លាឡាပြန်တယ်ဆိုတော့အခုနောက်ပိတ်ဆုံးသာသနာကြီးမှာឈីដៃကជွဲចောင်းသားနောက်ကပြေးနိုင်ပါရဲ့သာណាជွဲတွေမပြေးဘူးတကကြီးមែនပါဗျာ
်မပြေးတာပါလေတဲ့အခုမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကာလဝိမု ക്തി ယူကခေအနတ္တသာသနာတပတ်ပြန်လှည့်တဲ့အချိန်ကသာသနာကြီးမိပါလေရဲ့သားနဲ့လောကီဒါနလောကီသီလလေးနဲ့ဒါလေးနဲ့တင်းတင်းပြီးတော့အဟုတ်ကြီးခင်ပြီးတော့နေလိုက်တဲ့အချိန်ကညနေ6နာရီဆိုတော့ဘုရားဆုံးကတော့ပေါင်းပါမမဘူးလားမမပါဗျာတပည့်တော်လိုပဲလားမမမသိပဲနဲ့မမပါဗျာလောကီဒါနာလေးနဲ့လောကီပတိလေးနဲ့နော်မမလောကီသီလလေးတွေနဲ့ဒါလေးတွေနဲ့တင့်တင့်ရောင်ရဲပြီးဒါလေးတွေနဲ့နေတယ်မမပါဗျာသေကာကြီးဆက်တဲ့ကြတော့တကကြီးလောကီဒါနာလောကီသီလဒါကအပယ်လေးပါတွန်းချတာမဟုတ်ဘူးမမပါဗျာအပယ်လေးပါတွန်းချတာကဘယ်ဟာလဲတဲ့မိစ္ဆာဒိဋ္ဌိကြီးတွန်းချရည်မမပါဗျာအမြင်မှအသိမှအယူမှကတွန်းချရည်မှန်ပါဗျာဒါနကပို့တိတရားမဟုတ်လောကီသီလကပို့တိတရားမဟုတ်ဘူးလောကီဘာဝနာကပို့တိတရားမဟုတ်ဘူးဒကာကြီးအမြင်မှားနဲ့အယူမှားအသိမှားကနေပြီးမိစ္ဆာတိဋ္ဌိကတွန်းချတယ်မှန်ပါဗျာတွန်းချလိုက်တော့ကျွဲချီတိုင်းခံရတယ်မှန်ပါဗျာအခုဒကာကြီးတို့ဦးဇင်းတို့ဟာသာသနာကြီးပြပါလေးအသားနဲ့ကျွဲချောင်းသားလက်ကလွတ်နိုင်တယ်မှန်ပါဗျာသမထဝိပဿနာတရားကျင့်ကြံအားထုတ်နိုင်လို့ရှိလို့ရှိရင်အကြောင်းတရားအကျိုးတရားအမြင်မှအသိမှရသွားလို့မိစ္ဆာအသိကနေပြီးသမာအသိလေးရလိုက်နှစ်သိတဲ့မှန်ပါဗျာနှစ်သိတဲ့နှစ်သိတဲ့မှန်ပါဗျာမရှိတဲ့တရားကိုမသိဘဲနဲ့ရှိတဲ့တရားကိုသိလိုက်တော့နှစ်သိမှန်ပါဗျာရှိတဲ့တရားလေးသိပြီးတော့သိလိုက်ပြီဆိုလို့ရှိရင်ကျွဲချောင်းသားလက်ကလော့ပါလေမှန်ပါဗျာရှိတိုင်းရှိတိုင်းလို့အော်လို့လည်းမရဘူးမှန်ပါဗျာဘောတာထုံးကလည်းပဲတခါကြည့်အင်းထဲမှာနှင်းနဲ့လိုက်ပြီးတော့တခါတည်းကျွဲတွေကိုမမဘူးမှန်ပါဗျာဘာကြောင့်လဲတဲ့မိစ္ဆာဒိဋ္ဌိကြီးပြုတ်သွားလို့တမာအတိလေးမြင်နေပြီဆိုကျွဲချောင်းသားလက်ကလွတ်ပါတယ်မှန်ပါပါအခုတော့မလောက်ကြတော့ဘူးပေါက်တော်နေဒီမှာအဲဘယ်လောက်တော့မလဲတခါကြီးကလောကကြီးကသာသာလေးနေတယ်မှန်ပါပါနာအဲပေတဲ့အချိန်ခါကျတော့အခုလာရောက်တဲ့ဒကာဓမ္မကြီးအရေးကြီးဆုံးချက်ကဘာလဲတဲ့ဖခင်ကဟောထားတာကဒီမှာဒီမှာသင်ရင်းတဲ့ဓာတ်ကြီးလေးပါရှိတယ်ပါပါဗျာအခုလာရောက်တဲ့ဒကာတော်မတွေဒကာကြီးဓာတ်ကြီးလေးပါတဘာဝကသတ်ပါပဲပါပါဗျာမသတ်ဘူးလားသတ်ပါဗျာဘုရားကလည်းဟောထားတယ်ဓာတ်ကြီးလေးပါမွေကြီးလေးစင်ပါပါဗျာမွေကြီးလေးကောင်ပါပါဘယ်လိုမွေကြီးလေးစင်မွေကြီးလေးကောင်လဲတဲ့ပထဝီမွေတကားတဲ့အာဘောမွေတကားတဲ့စီသောမွေတကားတဲ့ဝါရောမွေတကားတဲ့ဓာတ်ကြီးလေးပါမွေကြီးလေးစင်နော်ပါပါဗျာအခုလာရောက်တဲ့ဒကာတော်မတွေပထဝီမွေကိုက်ပတ်တော့မယ်ဆိုလို့ရှိရင်မေးခိုင်ပြီးတော့တောင့်တင်မေးခိုင်သေးကြမှန်ပါပါဗျာအာဘောမွေကိုက်ပြီးဆိုရင်ဖောရောင်ပြီးကြက်ဆိုးသေးကြမှန်ပါပါဗျာတင်သောမွေကိုက်ပြီးဆိုလို့ရှိရင်အမတိပူလာကြီးလောင်းလာကြီးပူလာကြီးလောင်းလာကြီးပူလောင်သေးကြမှန်ပါဗျာဝါရောမွေကိုက်သေးပြီးတော့မိုးတယ်ဆိုသေးရောမှန်ပါဗျာအနမ်းမြန်နေမြန်ပါတယ်ခင်ဗျာဒါကြောင့်ဖခင်ကလည်းဟောထားတယ်ဒီတိုက်ကြီးလေးမှာမွေကြီးနေစင်းတယ်မွေနကားတယ်ပါပါဒါကြောင့်ရှင်းဆရာတော်ကြီးတွေများစတ်တော်ဆိုထားသေးတယ်ပါပါဓာတ်ကြီးလေးပါအမိတ်ရှိပါနော်အဲပထဝီဓာတ်ကြီးလေးပါနော်ပါပါအဲပထဝီငွေကြိုက်တော့လဲသေးပါပါအာဘောငွေကြိုက်တော့လဲသေးဒီသောငွေကြိုက်တော့သေးတဲ့ပါပါအဲဝါရောငွေကြိုက်တော့သေးတဲ့ဓာတ်ကြီးလေးပါမွေတကားတွေဤကိုဆွဲ၍အမြဲတမ်းကြိုက်၍သေးပါပါဓာတ်ကြီးလေးပါပါအဲ့တော့ဒီတကြီးလေးပါသေကနေဆက်ဆက်ကြတော့ပထဝီငွေကြိုက်လာပြီဆိုတောင့်တင်လာပြီဆိုအဲ့ဒီဝေဒနာဘယ်လိုဖယ်ရှုမလဲမှန်ပါပါဘုရားရှုနိုင်သလားမကျင်မဲနဲ့နေပြီးတော့ဒီမဲ့စောင့်ကြည့်ပြီးတော့ဒီမဲ့သက်တော့သက်သာလေးတော့မနေနဲ့မှန်ပါပထဝီငွေလာလိမ့်မယ်မှန်ပါဘုရားအဘောငွေလာလိမ့်မယ်မှန်ပါစီသောငွေလာလိမ့်မယ်ဝါရောငွေလာလိမ့်မယ်မှန်ပါဘုရားကဲတင်းတောင့်ပြီးခန္ဓာကိုယ်ကြီးမေ့ခိုင်ပြီဆိုရင်အဲ့ဒီဝေဒနာတွေကိုဘယ်လိုဖယ်ရှုမလဲမရှုတတ်ဘူးဖယ်နိုင်သလားပါပါဗျာအဘောဝေကိုက်ပြီဆိုရင်လည်းစက်တယ်လာပြီငါရင်လည်းကစက်တယ်လို့များသီလိုသိလိုက်ပြီဆိုလေးဘက်ချောင်းမိုးချောခိုင်းပါပါဗျာလူသေးလို့လူမဖြစ်ဘူးပါပါနော်ပါပါအဲပညာလေးနဲ့သိမနေနဲ့ပါပါဗျာဒီဝေဒနာကိုသမာဓိပြောင်းလို့ကြပါပါဗျာဒီဝေဒနာကိုဖယ်နိုင်အောင်လုပ်ကြပါပါနော်ဒီသောဝေကိုက်ပြီဆိုငါကောပူတယ်ဆိုရင်ဒီမဲ့ဒါနကလည်းမကယ်နိုင်ဘူးသီလကလည်းမကယ်နိုင်ဘူးပါပါသွားလိမ့်မယ်တခါကြီးပါပါနော်ကဲနိုင်သေးလားကဲနိုင်ပါဘူးဗျာဝါရောမွေကြိုက်ပြီဆိုရင်မိုးလိုက်တာဆိုရင်သွားပြီမှန်ပါဗျာကဲဒါနာကဲနိုင်သေးလားကဲနိုင်ပါဘူးဗျာသီလကလည်းကဲနိုင်သေးလားကဲနိုင်ပါဘူးဗျာကဲမကဲနိုင်ဘူးတခါကြီးမှန်ပါအဲဘာကြောင့်မကဲနိုင်လဲလို့ဆိုတော့မြတ်စွာဘုရားလက်ထက်ကအဲတခါကြီးမရှိတော့ဘူးအဲအဘောကမင်းကြီးဟာမှန်ပါဗျာသူ့တဲ့သူ့တဲ့ပုံကများရှိသေးလားရှိပါဗျာဒေဒီပေါင်း၈000လေးတော့ရေကန်ပေါင်း၈000လေးတော့မှန်ပါရေထွေးပေါင်း၈000လေးတော့
ကျောင်းပေါင်း800လေးတော့မှန်ပါဗျာလူလိုက်တဲ့အလူကြီးကတကားကြီးရဲ့သို့တဲ့လူတဲ့ပုံကူများရှိပါတယ်သမီးသူသားတွေကရဟန္တာမှန်ပါဗျာတို့ဤအလူဘောအမတန်တကိုးကြီးတဲ့ရှင်ဥပုပ်ကိုလည်းစောင့်ပါမှန်ပါဗျာတော့လူလိုက်တဲ့ဥစ္စာမှန်ပါဗျာအဲ့ဒီပုံကူအာတော့ကမင်းကြီးသေတဲ့အချိန်ကမှဥပဒံအယူမအတိမအမမားလေးကြောင့်မလို့ဥပဒံကြောင့်အပယ်ဆင်းရလေမှန်ပါဗျာကဲနိုင်သေးလားရေလွှဲမောင်းရွေးလင်းပေါင်း800လေးတော့ရေကောင်ပေါင်း800လေးတော့ကံပေါင်း800လေးတော့ကြောင်ပေါင်း800လေးတော့ဖယဇေဒီပေါင်း800လေးတော့ကဲနိုင်သေးလားမကဲနိုင်ပါဘူးဗျာဒါကြောင့်အဲ့ဒီအာသောကမင်းအပယ်ကျတယ်ဆိုသိချင်လားမသိချင်ပါဘူးဗျာဥပါဒံလေးတော့မှန်ပါဘူးဒီကနေ့ဆက်ကြတော့စွဲလန်းတဲ့ဥပါဒံလေးဟာမှန်ပါအဲ့ဒီအာသောကမင်းကငိုတုံးကတော့ဒီမဲ့ခန္ဓာတွေကနေပိုးလောင်လာလို့တည်သောဒီပါဒီလောင်လာလို့ရှိလို့ရှိရဲ့နို့လေးနဲ့သပကြီးသေးချင်နဲ့တောက်လိုက်ရတောက်လိုက်တော့ဖူးပါလိမ့်မယ်မှန်ပါဗျာအေးသွားတယ်ဆိုတော့ဒီဟာလေးကဥပဒါတွေကရှိမှန်ပါဗျာရှိတော့လာရကလေးဆိုတာညှို့တာပြောတယ်စိတ်စိတ်စိတ်မှန်ပါဗျာဖေလာကြီးဆဲဆဲကြတော့ကံကုံတော့မယ်တကကြီးမှန်ပါဗျာကံကုံတော့မယ်ဆိုတော့တကကြီးကလာရကလေးရှားပြီတကကြီးမှန်ပါဗျာယင်းအတော့ကမင်းကြီးသေးတာတေသောတာလောင်းသေးတယ်ထင်တယ်မှန်ပါဗျာဒါကြောင့်လေယင်းဒီနှလုံးတွေပူလာတယ်မှန်ပါဘူးလာတဲ့အချိန်ကအတိတ်ကတောက်ဖူးတဲ့ဥစ္စာကိုဥပါဒံအတိတ်ပြန်တွေးမှန်ပါပါရင်နဲ့နှလုံးနဲ့သိသောတာလောင်းလာတဲ့အချိန်ကကျတော့ဘယ်လိုသွားပြီးတွေးလိုက်လဲမှန်ပါအခုနေများရင်ထဲပိုးကုန်ပြီမှန်ပါသိသောလောင်းလာပြီလောင်းလာတဲ့အချိန်ကမှဝေဒနာဖယ်ပြီးမရှုနိုင်တော့ဘူးမှန်ပါအတိလည်းမကတ်နိုင်တော့ဘူးမှန်ပါဒီဝေဒနာကိုမခံစားချင်ဘူးမှန်ပါဝေဒနာဘောဘောတကကြီးမောဟဖုံးသွားပြီမှန်ပါဗျာမောဟဖုံးသွားတဲ့အချိန်ကကျတော့ဘယ်လိုသွားတွေးလိုက်လဲစိတ်ဖြစ်ပြီမှန်ပါဥပါဒါပေါ်လာပါပေါ်လာပါပြီ။နှွတ်တော်မယ်တကကြီး။မှန်ပါဗျာ။အခုနေများနှုတ်လေးနဲ့သပကြီးသေးကြီးလေးနဲ့တောက်လိုက်ရင်ငါရင်နဲ့အေးပေါ်မှာပဲ။ပူလို့ပူလို့တော့မှန်ပါဗျာ။မဟုတ်ဘူးလားတော့။အဲ့ဒါအကြောင်းတရားပဲ။မှန်ပါဗျာ။အဲ့ခန္ဓာပြက်လက်ပြက်ရောသပကြီးသေးကြီးလေးတောက်လိုက်ရလို့အေးမယ်ဆိုတဲ့အဲ့ဒီစိတ်ကလေးပြက်လိုက်တာနဲ့ခန္ဓာလည်းပြက်သွားရောရေတွင်းပေါက်800လေးတောင်ရေကောင်ပေါက်800လေးတောင်ဇေဒီပေါက်800လေးတောင်အကြောင်းပေါင်း800လေးတော့လှူတဲ့အလူကမကယ်နိုင်ဘူးပိတ်တိုင်းပေါ်ပြေမှန်ပါဗျာသမကြီးပြခြင်းသမကြီးပိတ်တိုင်းကယ်နိုင်သေးလားမကယ်နိုင်ပါဘူးဗျာမကယ်နိုင်ဘူးတော့အဲ့ဒါကဒါနဤအကြောင်းပြောတာနော်မကယ်နိုင်ဘူးဘာကြောင့်လဲလဲဥပဒံလေးကဲဒီသမကြီးစဲကြီးလေးနို့နဲ့ဖြော်တော့လိုက်ရရင်အေးပါပဲဆိုတဲ့ဥပဒံလေးကိုရေတွင်းပေါင်း800လေးတော့ရေကောင်ပေါင်း800လေးတော့ကြောင်းပေါင်း800လေးတော့ဇေဒီပေါင်း800လေးတော့ကိဋ္တိမသားကြီးလှူလိုက်တဲ့ဥစားသူ့အလှူကြီးကိုရှင်ဥက္ကမယဟန္တာအရှင်ကိုရောင်မြတ်ကြီးကိုယ်တိုင်စောင့်နေဥစ္စာကြီးတော့အဲ့ဒီဇပကြီးသေးကြီးလေးတောက်လိုက်ရရင်အေးမှာပဲဆိုတဲ့အဲ့ဒီအစွဲဥပါဒံလေးဖြစ်တဲ့ဥစ္စာကဲနိုင်သေးလားအဲ့ဒီအမူကဲနိုင်ပါဘူးဗျာဒါကြောင့်မလို့အခုလာရောက်တဲ့တရားတော်ကဒီလောက်လှူတဲ့ပုံကိုတော့ရှင်းသိရှင်းအောင်ပါဘူးရှင်းပါဘူးနော်ဒါကဒါနမနာဒါကြောင့်မလို့လုံးတဲ့ခြင်းတော့ပြောတာအပယ်ကိုလော့တဲ့ခြင်းတော့နော်မှန်ပါဗျာကဲဒါမြင့်သီလလောကီသီလနဲ့မှန်ပါမြတ်စွာဘုရားလက်ထက်ကဒကာကြီးအဲကတ္တဗဘုရားလက်ထက်ကယဟန်တဗမှန်ပါတော်တဲ့နေလိုက်တာအာကြီးပဲဒကာကြီးမှန်ပါဗျာအနှစ်နှစ်ပေါင်းသီလတွေလောကီသီလတွေထိနေတယ်မှန်ပါဗျာအနှစ်နှစ်ပေါင်းတော့မှန်ပါဗျာအနှစ်နှစ်ပေါင်းလောကီသီလတွေထိနေတာမြတ်စွာဘုရားဝီနိသိက္ခာပုဒ်ကိုထိမ့်သိမ့်စောက်ရှောက်နေတဲ့ယဟန်ကြီးတော်ထဲမှာနေတာမှန်ပါပါဘုရားတော်ထဲမှာနေတော့အချိန်ခါကျတော့အိုက်တဲ့အချိန်ခါကျရေချိုးဆင်းမှန်ပါရေချိုးဆင်းလာတဲ့အချိန်ခါလှေလေးပေါ်တက်လိုက်မှန်ပါလှေလေးပေါ်တက်လိုက်တော့လှေလေးကလှူးသွားမှန်ပါလှေလေးကလှူးသွားရေသိမ့်ဆင်းလှေလေးကလှူးသွားတဲ့အချိန်ခါရောက်ပြီးတော့ကြာဘရုံမာကြာလေးကလေးရောက်ပြီးလက်နဲ့ဆွဲမှန်ပါဘုရားဆွဲလိုက်တော့ဟေးငါကြောင့်ပြတ်သွားတယ်ငါဒေသနာလည်းမကြရဘူး၊သိလည်းမရှိဘူးဆိုပြီးအဲ့ဒီဒေသနာမကြရတော့ဘူးဆိုပြီးတော့အဲ့ဒီစွဲတဲ့ဥပါဒ်မှန်ပါဗျာ။နော်မှန်ပါ။စွဲပြီးတကားကြီးဥပါဒ်မှန်ပါ။နော်မှန်ပါ။ဒေသနာကြရမယ်လို့ဖခင်ကပြည့်ညတ်ဟာကိုမှန်ပါဗျာ။အဲ့ဒီပြည့်ညတ်ကိုစွဲနေတယ်မှန်ပါ။နော်ပြည့်ညတ်စွဲနေတော့တကားကြီးအဲ့ဒီယဟန်ကြီးကကသမဖခင်တက်ကအနှစ်နှစ်ပေါင်းစောင့်သိနေတဲ့သီလလေးတကားကြီးမှန်ပါဗျာ။အနှစ်နှစ်အနည်းနဲ့တောင်းဆောင်ထိန်းထားတဲ့သီလတွေဟာတခါလဲတခါကြီးခန္ဓာ၅ပါးယုံနာတရားလဲပြတ်တော်မယ်ဆိုတော့ဘုရားကဟောထားတယ်တခါကြီးမှန်ပါဗျာအတိတ်ကိုလည်းမတွင်းနဲ့မရောက်သေးတော့အနာဂတ်စိတ်လည်းမမျှော်နဲ့ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာကိုသိရမယ်ပြစ္ဆုတ်ပံတော့သိရမှန်ပါဗျာ
ါဗျာအဲ့ဒီယဟန်ကြီးက228တွယ်သောသိက္ခာပုဒ်ကိုထိမ့်သိမ့်စောက်ရှောက်နေတဲ့ဝီနည်းတွေထိမ့်သိမ့်စောက်ရှောက်နေတဲ့ယဟန်ကြီးမှန်ပါဗျာနော်မှန်ပါခန္ဓာနာယုတ်ပြတ်တော်မဲ့အချိန်ကကြတော့လာရပြီရှားတယ်ခန္ဓာသမကြီးပောက်ချင်တယ်ဆိုတော့သိချစ်တော်မဲ့အတိတ်ကိုတွေးတော်မဲ့မှန်ပါနာဒီရှားတဲ့ဥပါဒာမြအနတ်ဆိုးတဲ့တန်လျာရှိရင်တန်လျာခံရမှန်ပါဗျာဥပါဒာနော်မှန်ပါအဲ့ဒီယဟန်ကြီးဟာကတ္တဗဘုရားလက်ထက်ကယဟန်ကြီးဟာအနည်းနဲ့တော့စောင့်သိမ့်ထားတဲ့လောကီသီလတွေသူ့တဲ့စောင့်သိမ့်တဲ့သီလတွေအခုရှိပါဦးမလားမရှိပါဘူးဗျာနော်မရှိပါဘူးနော်အဲ့ဒီယဟန်ကြီးကသေကန်ကြီးစစ်စစ်ကြတော့အင်းငါဘုရားပြညတ်တော်ထားတဲ့အတိုင်းဟာဖြင့်ဝိနည်းသိက္ခာဟုတ်ကိုပြညတ်တော်ထားတဲ့အဲဟာဘယ်ဟာမြဒေသနာမကြရတဲ့ဟာရှိသေးလေမှန်ပါဗျာဥပါဒာဥပါဒာနော်အတိတ်ကိုပြန်ပြီးတော့ဆင်းရဲတဲ့ခါကြီးဆင်းရဲလာတဲ့အချိန်ကရေစိတ်သွားလိုက်တဲ့ခါကြာလင်ကလေးကိုဆွဲပြီးတော့အဲ့ဒီဥပါဒံလေးကလေလေးကမနောဒွာရအာယုန်ထဲမှာကြာလင်ကလေးကနှိမ့်ပဲနှိမ့်ပဲနဲ့လေလေးနဲ့လူပဲလူပဲနဲ့အဲ့ဒါလေးပေါ်တာမှန်ပါဗျာဩဒီဟာတော့ငါတော့ဒေသနာလည်းမကြရဘူးဒီအတွက်တော့ငါဒေသနာမကြရတဲ့အတွက်ခံရတော့မလားမပြောတာဘူးအဲ့ဒီသားလေးကမှန်ပါဗျာခန္ဓာ၅ပါးယုံနာတရားလဲပြည့်လက်ပြည့်ရောတကားကြီးကြီးမှန်ပါဗျာအဲ့ဒီကြာကြာပင်ပြတ်သွားတဲ့အောက်ကိုနဂါးကြီးသွားဖြစ်ပါရောပိတ်တာမှန်ပါဗျာကဲမှန်ပါတကားကြီးအနည်းနဲ့တော့စောင့်ထိန်းထားတဲ့ဖယောင်းပြည့်ညတ်တော်ထားတဲ့228တွယ်သောသိက္ခာပုဒ်တိထိမ့်သိမ့်စောင့်ရှောက်ပြီးတော့အဲ့ဒီငါကြောင့်ပြတ်တယ်ဆိုတဲ့ဒေသနာမကြရတဲ့ဟာလေးကိုအဲ့ဒီဥပါဒံလေးကအနှစ်တောင်ဆောင်ထိန်းထားတဲ့သီလကကဲနိုင်သေးလားမကဲနိုင်ပါဘူးဗျာအခုပုံပေါ်နေဒီဘယ်သီလရှိလို့လဲမှန်ပါဗျာဘာကြသေးလို့လဲမှန်ပါဗျာအသက်တန်းလေးက60 90 80ဆိုတော့ကြီးလာနေပြီမှန်ပါဗျာကတ္တဗဗျာလက်ထက်ကအဲပုံပေါ်ကြီးကအနှစ်တောင်ဆောင်ထိန်းထားတဲ့ယဟန်ကြီးမှန်ပါအဲ့ဒီပုံပေါ်ကြီးအခုတည်းရှိတယ်ရှိပါတယ်ဗျာနော်ဖယားဂေါရမမြတ်စွာဘုရားလက်ထက်ကြတော့အဲ့ဒီယဟန်ကြီးဘလောက်တနာမှုကောင်းတယ်မှန်ပါဗျာမှန်ငိုပြီးတော့ရှောက်မှန်ပါဗျာမှန်လားပါဘုရားတပြည့်တော်ကာသမဘုရားလက်ထက်ကနေပြီးတော့တပြည့်တော်အဲယဟန်တရားယဟန်ဖြစ်ပြီးတော့သီလတွေထိမ့်သိမ့်စောင့်ရှောက်ပြီးတော့အနည်းနဲ့တော့စောင့်ထိမ့်ထားတဲ့သီလဟာဖြင့်ဘုရားအဲ့ဒီဇာနိကလေးကိုအစွဲဥပါဒံလေးကိုဒီအနည်းနဲ့တော့စောင့်ထိမ့်ထားတဲ့ပြိလာမကဲနိုင်ပါဘူးဖုရားဆိုငိုရှာတယ်မှန်ပါဗျာငိုတယ်ငိုတယ်ငိုတယ်ကဲလောကီသီလနဲ့အဲဒါကြောင်စားမတော်မလားစားပါပါဘုရားဒါကြောင့်မလို့အခုလာရောက်တဲ့ဒကာဓမ္မတွေကြောင်စားခံရမှာဆိုလို့မှန်ပါနော်ဒါကြောင့်မလို့လောကီဒါနနဲ့လောကီသီလလေးနဲ့တင်းတိမ်မနေကြနဲ့နော်သာသနာဝင်ပုဂ္ဂိုလ်ဖြစ်အောင်အခုသာသနာကြီးမှာမှီတဲ့အချိန်ခါသမထဝိပဿနာတရားကျင့်ကြမှန်ပါဗျာမကျင်မဲနဲ့ဟိုရောင်ရောင်ဒီရောင်ရောင်ဗတိရောင်ရောင်ဖောင်းရောင်ရောင်နဲ့မနေနဲ့တော့ကိုလာတဲ့လက်ချိတိုင်းပြောင်းမယ်မှန်ပါဗျာမပြောင်းဘူးလားအဲ့တော့ဒကာကြီးဒါကအကြောင်းပေါ်ပြီးတော့နင်လားငါလားသတိရဖို့ဟာကိုအကြောင်းပေါ်ပြီးတော့ပြောတာပါဒကာကြီးနော်မှန်ပါဗျာအဲညတော့ငါဒကာကြီးကသောတာပန်တို့ဓာတုသေးဒီပြိဘောကသေးဒီဥဒိတသေးဒီဓမ္မသေးဒီသေးဒီလေးပါတိဆောက်ဖို့မှန်ပါပြောပါတယ်မဟုတ်လားသောတာပန်များဟာသောတာပတ္တိမဲ့ရပြီသောတာပတ္တိဖို့ဆိုတာသူ့ဖို့လေးသူခံစားမှန်ပါဗျာနော်အဲ့တော့သောတာပန်များဟာဘာလဲတဲ့အဝိဇ္ဇာစိတ်ကနေပြီးဝိဇ္ဇာစိတ်ကလေးနေရာဝင်ယူတာမှန်ပါဗျာစိတ်ချင်းစိတ်ချင်းပြောင်းလိုက်တာမှန်ပါဗျာဒါပဲရှိတယ်မှန်ပါအဝိဇ္ဇာစိတ်ဝိဇ္ဇာစိတ်မှန်ပါဗျာအဝိဇ္ဇာစိတ်နေရာကိုဝိဇ္ဇာစိတ်ကလေးနေရာဝင်ယူလိုက်တာအဝိဇ္ဇာပြေးရောမှန်ပါဗျာအဲ့တော့သောတာပန်ပုဂ္ဂိုလ်ဒီမမအဝိဇ္ဇာစိတ်ဆိုတာကဘယ်စိတ်လဲလွယ်လွယ်နဲ့ဟိုမှာကိုးကျင်လို့တကကြီးနော်မနေ့ကသောတာပန်အကြောင်းလေးသင်ပြီးဟောထားတယ်နော်မမဗျာဟောထားအဲ့ဒီတော့အတိတ်ကလာတော့ကမြင်နေတာကအဝိဇ္ဇာအမြင်မမဘယ်လိုမြင်နေလဲတဲ့မရှိပညာကိုမြင်နေတာတကကြီးမမဗျာရှိပညာကိုမသိဘူးသူမသိပါဘူးဗျာမရှိပညာရှိပညာမမဗျာမရှိပညာကဘယ်ဟာလဲတဲ့မြင်နေတာမရှိပညာမြင်မမဗျာအဲ့တော့မရှိပညာကိုသောတာပန်ကပယ်ပလိုက်မှန်ပါဗျာရှိပညာကိုသိမှန်ပါဗျာဘယ်မရှိပညာဘယ်ပညာလဲတဲ့မျက်စိတကနာကနှာခေါင်းတကပါးတကကိုယ်တကမနောတကတက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမြင်လိုက်တဲ့အချိန်ကမိမမြင်မိမသိယောက်ျားမြင်ယောက်ျားသိမှန်ပါ
မိမမြင်မိမသည်ယောက်ျားမြင်ယောက်ျားသည်ခွေးမြင်ခွေးသည်ဝဲမြင်ဝဲသည်တော်မြင်တော်သည်ယင်မြင်ယင်သည်ငါမြင်ငါသည်တက္ကမမြင်တော်တက္ကမသည်တက္ကာမြင်တော်တက္ကာသည်သီလရှင်မြင်တော်သီလရှင်သည်ဘုန်းကြီးမြင်တော်ဘုန်းကြီးသည်ကြောက်ရှင်သူဖရာမြင်တော်ကြောက်ရှင်သူဖရာသည်အဲ့ဒီအမြင်အသိကပါလေအဝိဇ္ဇာအသိအဝိဇ္ဇာအမြင်ပါပါဗျာအဲ့ဒါကဥပါဒံတရားဥပါဒံခန္ဓာ၅ပါးဖြစ်ကုန်ပြီမဖြစ်ဘူးလားတကယ်ဖြစ်ပါတယ်အဲ့ဒီအပေါ်မှာဥပါဒံခန္ဓာ၅ပါးဖြစ်တာကဘာလဲဥပါဒံတရားဆိုတဲ့ဥစ္စာကမရှိတဲ့တရားတွေလောဘဒေါသမောဟတွေဖြစ်ကုန်တာဟုတ်ပါဘူးဗျာမိမကြီးယောက်ျားမြင်ဆိုရင်လောဘဒေါသတွေမဖြစ်ဘူးလားဖြစ်ပါတယ်ဗျာဥပါဒံခန္ဓာ၅ပါးတွေမဖြစ်ဘူးလားဖြစ်ပါတယ်ဗျာပရိစ္ဆေသမုပ္ပါဒ်လည်းမဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲ့ဒါမရှိတဲ့တရားကိုသွားပြီးတော့မြင်လိုက်တာတကကြီးအဝိဇ္ဇာအသိခေါ်တယ်မှန်ပါဗျာဘောတာဘာနာဝိဇ္ဇာအသိမှန်ပါလက္ခဏာစိကလေးတည်နေတယ်မှန်ပါနာဤလက္ခဏာယုတ်ဤလက္ခဏာအတုပါဤလက္ခဏာမှန်ပါလက္ခဏာစိကလေးတည်နေဘယ်လက္ခဏာလဲတဲ့မြင်လိုက်တဲ့ဥစ္စာနာဤလက္ခဏာပြစ္ဆုံပံပါလဲသဘာဝလက္ခဏာရဲ့သာမြင်ညာလက္ခဏာရဲ့မြင်လာလဲနိုင်သာမြင်ညာလက္ခဏာခံစားတဲ့သဘောကြားလိုက်တဲ့အတန်နဲ့ခံစားတဲ့သဘောနာနာလဲခံစားတဲ့သဘောသားလိုက်တဲ့ญาတာလည်းခံစားတဲ့သဘောထိလိုက်တဲ့အတွေ့လည်းခံစားတဲ့သဘောသိလိုက်တဲ့စိတ်ကလေးလည်းခံစားတဲ့သဘောလှမ်းမှန်းသွားပြန်လည်းခံစားတဲ့သဘောထိုင်တာလည်းခံစားတဲ့သဘောယူတာလည်းခံစားတဲ့သဘောပောက်တာလည်းခံစားတဲ့သဘောအိပ်လိုက်တာလည်းခံစားတဲ့သဘောဤကက္ခဏာစိတ်ကလေးတည်းနဲ့လက္ခဏာစိတ်ကလေးအဲ့ဒါနာလက္ခဏာစိတ်သောတာပန်နာပြက်ဖြစ်ပြဆုံးမနေဘူးလားဆုံးနေပါဗျာဘောတာပါအထင်ညာပဲပြညာပဲလဲတဲ့အဝိဇ္ဇာပြညာပဲမှန်ပါဗျာအဝိဇ္ဇာပြညာဆိုမရှိပြညာပဲလိုက်တာမှန်ပါဗျာရှင်းပြညာကြံနေမှန်ပါရှင်းပြညာကြံနေမရှိပြညာပဲတဲ့ရှင်းပြညာကြံရှင်းပြညာကနာဣပါမြညာလက္ခဏာပြည့်စုံပါခံစားတာပဲရှိအဲ့ဒီခံစားတဲ့ပြညာကြံနေအဲ့ဒီပြညာကဘာလဲဝိဇ္ဇာကိုယ်ကမရှိပြညာကမိမပြညာကြောင့်ကျွေးနေဝဲနေဆိုတော့မရှိပြညာရှိပြညာကလက္ခဏာစိတ်ကလေးမှန်ပါအဲ့ဒါကဝိဇ္ဇာခေါ်တယ်အဝိဇ္ဇာစိတ်ရှိသေးလားမရှိတော့ဘူးဗျာအဲအဝိဇ္ဇာစိတ်ချုပ်သွားပြီဝိဇ္ဇာကျန်နေပြီအေကောဓမောတင်းနေပြီတင်းနေတော့အဲ့တော့ဒါကြောင့်မလို့မေ့ပြီသာမှန်ပါစိတ်ကလေးကသွားကြပါဆိုစိတ်ပြောင်းသွားပြန်ပါဘယ်လိုစိတ်ပြောင်းရမလဲမေ့ပြီသာတော့သွားကြပါဖြစ်သွားပြီမေ့ပြီးတော့တမယ်တော့မြင်လိုက်တဲ့အချိန်ကလက္ခဏာစိတ်ကလေးသိသလားလက္ခဏာစိတ်မဟုတ်လို့ချင်းမိမမြင်မိမသိလားဆိုတော့မေ့တာမေ့တာပေါ့မှန်ပါဗျာသွားတာမဟုတ်ပါမလားမဟုတ်ပါဘူးဗျာအဲအခုလက္ခဏာစိတ်ကိုပြောတာနော်မှန်ပါဗျာကလက္ခဏာစိတ်ပြောပြီးတခါကြီးသွားတာပါညာအထင်းညာမှန်ပါအထင်းညာအမြင်ညာဆိုတာရှိတယ်တခါကြီးမှန်ပါဗျာအမြင်ညာဆိုတာရုပ်ရုပ်ပါဗျာအထင်းညာဆိုတာနာမှန်ပါအဲ့ဒါနာဖြစ်ပြက်ခေါ်တယ်မှန်ပါဗျာသွားတာပါနော်ကဲညာဖြစ်ပြက်ကနေပြီးတော့အဲကိုရအောင်မဲတကကြီးမှန်ပါဗျာနော်အဲ့ဒီတော့အထင်းညာအမြင်ညာအထင်းသဘောအမြင်သဘောမှန်ပါနော်အဲ့ဒီတော့ပေါ်တာပါများနံဖြစ်ပြက်ဆုံးတယ်တကကြီးမှန်ပါဗျာအနစ်္စဒုက္ခအနတ္တဆိုတဲ့ဥစ္စာဝေဒနာဘောမှာမှန်ပါနော်အနစ်္စဒုက္ခအနတ္တဆိုတဲ့ဥစ္စာလက္ခဏာ3ပါးဒီမှာပါနေတယ်မှန်ပါဗျာမပါဘူးလားပါပါဗျာခံစားရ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 ဆိုတာခဏခံစားခဏခံစားဆိုတာအနစ်္တဆိုတာဒါပြည့်ညက်လို့ပြောတာမှန်ပါဗျာခံစားရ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 ဆိုတာဥစ္စာခဏခဏခံစားနေတဲ့ဥစ္စာဒါကဝေဒနာတွေခံစားနေရတာဒါဒုက္ခပဲမဟုတ်ဘူးဒုက္ခပါဗျာဒီဒုက္ခမခံစားခြင်းမလဲတခါကြီးသူ့အတူဖြစ်ပေါ်လာတဲ့ဥစ္စာနာယုတ်ကသူ့အတူခံစားနေတာသူ့သဘောပဲမဟုတ်ဘူးမှန်ပါဗျာအနတ္တပဲမဟုတ်အနစ်္တဒုက္ခအနတ္တလက္ခဏာ3ပါးဆိုအောင်ပါလားမလိုပါဘူးပြစ္ဆုတ်ပါလက္ခဏာစိတ်ကလေးတစ်ခုတည်းသိချာပြီးတယ်မှန်ပါဗျာနော်သစ္စာ4ပါးဆိုတဲ့ဥစ္စာပါလေတဲ့ခုနတော့ကမြင်တဲ့ဥစ္စာတခါကြီးမိမမြင်မိမသိလိုက်တဲ့ဥစ္စာဒုက္ခသမုဒိယခေါ်တယ်ဥပါဒံတရားတွေဖြစ်တယ်မှန်ပါဗျာအခုဟာကပါလေတဲ့မက်ကနိရောဓမှန်ပါဗျာနော်မှန်ပါပုရောဟိတများဟာဒုက္ခသမုဒိယမှန်ပါဗျာအရိယသူတော်ကောင်းများကသောတာပန်များမြင်တာကဒုက္ခဒုက္ခသမုဒိယမဟုတ်တော့ဘူးတခါကြီး။ဘာမြင်လဲတဲ့မက်ကနိရောဓ။မှန်ပါ။နိရောဓချုပ်ငင်းနေ။မှန်ပါဗျာ။နော်။ချုပ်ငင်းပယ်ပြီးပြီလေ။ပယ်ပြီးပါပြီခင်ဗျာ။အဲ့တော့မက်ကနိရောဓနှစ်ခုဟေတုအကြောင်းကျိုးတယ်ကြီး။မှန်ပါဗျာ။လက်ဦးတော့မြင်တာကဒုက္ခသမုဒိယမိမမြင်မိမသီတာဒုက္ခသမုဒိယယောက်ျားမြင်ယောက်ျားသီတာဒုက္ခသမုဒိယ။မှန်ပါဗျာ။နော်မိမမြင်မိမဥပါဒဏ်ဖြစ်ကုန်ပြီလေ။ຍາກະດອມາຈະເຈມກົມລະມິມາມຽນມິມາຕີໄລຍິນດຸກຂະທະມຸດຍາຍောက်ຈາມຽນຍောက်ຈາຕີໄລຍິນດຸກຂະທະມຸດຍາເນາະພະຍາມຽນລູຈောက်ຊິນລູພະຍາຈောက်ຊິນພະຍາລູຕີໄລຍິນດຸກຂະທະມຸດຍາພົ່ງຍີມຽນຍິນພົ່ງຍີຕີໄລຍິນດຸກຂະທະມຸດຍາອະຄຸດຸກຂະທະມຸດຍາກະຫນີປິໂລດີດຸກຂະທະມຸດຍາເປໄລດີດະກາຍິເປໄລດີບາຈောက်ແລະລັກຄະນະສິກຣິດຕີຫນີລະບາແລະແມກະນິຍໍດາမှန်ပါဗျာ
ဒီသစ္စာလေးပါးကဒါအထူးသဖြင့်လောက်ပြီးတော့အဲဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာနိရောဓသစ္စာသို့လို့နေလားမလို့ပါဗျာဉာဏ်သိညွတ်ဖို့လို့နေလားမလို့ပါဗျာဉာဏ်သိကပါပြီသားဒီရုံးနဲ့ဒီညာဖြစ်လာလို့ရှိရင်တခါကြီးကမြင်းရုံးနဲ့နှစ်ပါးတစ်ချက်ကြီးဖြစ်လာရင်ကြောက်တဲ့စိတ်တစ်စိတ်မှန်ပါဗျာကြောက်တဲ့စိတ်ဖြစ်လာလို့ရှိရင်ဒီရုံးနဲ့ဒီညာမလို့ခြင်းတဲ့စိတ်မှန်ပါမလို့ခြင်းတဲ့စိတ်ဖြစ်လာလို့ရှိရင်ဒီရုံးနဲ့ဒီညာလွတ်ခြင်းတဲ့စိတ်မှန်ပါဗျာလွတ်ခြင်းတဲ့စိတ်ဖြစ်လာလို့လွတ်အောင်ရှာပြီးလွတ်တဲ့နေရာလေးရတဲ့စိတ်မှန်ပါဗျာအဲ့ဒီလင်းသိရတော်ပေါ်ဗျာကိုယ်ကတော့ဖျားသိတာကိုသိတာမဟုတ်ဘူးမှန်ပါဗျာဖျားရှင်ညာတော်မှန်ပါနာဒီလင်းသိရတော်ပေါ်မှန်ပါအဲ့ဒါကများသေးတယ်မှန်ပါနော်အဲ့ဒီဟာများသေးတယ်နော်အဲ့ဒါမိမမသိယောက်ျားမသိပဲနဲ့တကကြစ်စုံပါလေနာဣသံမြညာလက္ခဏာသိလိုက်ပြီတော့ပေါ့မှန်ပါဗျာအဝိဇ္ဇာကနေဝိဇ္ဇာမှန်ပါအဝိဇ္ဇာနေရာနေနေရာယူနေတာကနေပြီးဝိဇ္ဇာနေရာယူဝင်ကြွယ်နှလုံးနဲ့နှလုံးနဲ့မှန်ပါတော့ပေါ့ဗျာမှန်ပါနော်ဟိုအရင်ဘုရားကဟိုကအကျယ်ချဲ့ထားတာမှန်ပါဗျာဖြစ်ပါလေခင်ဗျာဘုရားမဖြစ်ပဲနဲ့တော့ဘုရားနေတော့ရမှာမဟုတ်ဘူးမရပါဘူးခင်ဗျာဘုရားဖြစ်မှာဘုရားနေရမှန်ပါဗျာရဖို့ဟာဘာလဲတဲ့သစ္စာလေးပါးကိုတကားကြီးရဲ့အဲဉာဏ်တည်းအများကြီးယွတ်နေဖို့မလိုဘူးလိုပါဘူးခင်ဗျာဒီယုံနဲ့ဒီနာဖြစ်လာရင်ကြောက်တဲ့စိတ်မှန်ပါဗျာဒီယုံနဲ့ဒီနာဖြစ်လာလို့ကြောက်တဲ့စိတ်ဖြစ်မလို့ခြင်းတဲ့စိတ်မှန်ပါမလို့ခြင်းတဲ့စိတ်ဖြစ်လာလို့လွတ်ခြင်းတဲ့စိတ်လွတ်ခြင်းတဲ့စိတ်ဖြစ်လာလို့ရှားတဲ့လွတ်ကြောက်ရှားတဲ့လွတ်တဲ့နေရာရတယ်မှန်ပါခင်ဗျာနော်အဲတကားကြောက်ပေါက်အာယုံကအာယုံချောင်းနဲ့တက်ခဲတဲ့တက်ခဲတဲ့နာဣသာမြင်ရလက္ခဏာသိကလေးစီသွားမှန်ပါလွတ်မသွားဘူးလားသွားပါလွတ်နေပြီနော်မှန်ပါမျက်စိဘောက်ကနေပြီးသီလဓမ္မာရီပြင်ညာမပြည့်စုံဘူးလားပြည့်စုံပါတယ်ဗျာဓမ္မာရီစီးမနေဘူးလားစီးနေတော့ပါဗျာဓမ္မာရီကဘာလဲတဲ့နိုင်သာမညာလက္ခဏာမှန်ပါစီးနေတော့စီးပါတယ်ဗျာဓာတုဇေတိပရိဘောဂဇေတိဩဋ္ဌိတဇေတိဓမ္မဇေတိပြည့်မနေဘူးလားစီးနေပါတယ်ဗျာသောတာပန်တို့ဇေတိသောတာပန်တို့နိဗ္ဗာန်မှန်ပါသောတာပန်တို့နိဗ္ဗာန်မြင်တာဆိုတော့ဟိုအထက်မဲ့အထက်ကြီးကိုမြင်တာမဟုတ်ဘူးမှန်ပါသောတာပန်နိဗ္ဗာန်မြင်တာဆိုဥပဒေတခါမောဟောက်ပါတရားဝတ်ချမှန်ပါဗျာ။တခါကြီးဦးအောင်ခင်ကနေပြီးတော့တခါတည်းဟိုပသိင်ကဆရာတော်တစ်ပါးကိုတန်ဝင်ကတရားကျင့်နေတဲ့တန်ဃာတစ်ပါးလာ။မှန်ပါဗျာ။သူကတည်းဓမ္မသစ္စာဆိုတော့ဘာလားဘာဆိုလားတခါကြီး။မှန်ပါဗျာ။အဲ့ဒီကိုရောလာ။လာပြီးတော့သူကလည်းတရားကျင့်နေတာကို။မှန်ပါဗျာ။အဲ့တော့သူကလည်းတရားကျင့်နေတော့ဦးအောင်ခင်ကြီးကခေါ်လာတယ်ဦးပဇင်းကြီး။မဟုတ်ပါဘူး။ခေါ်လာတဲ့အချိန်ခါကျတော့ဘယ်လိုပြောရလဲလို့ဆိုတော့မသိရှိတော့ဘူး။သောတာပန်ဘယ်လိုလဲဆိုတော့သောတာပန်နိဗ္ဗာန်မြင်သူကမေးလို့ရှိရင်ဦးဇင်းကပြောတော့မှာကိုမှန်ပါဗျာမေးတော့မယ်ဆိုတော့အဲ့တော့သောတာပန်နိဗ္ဗာန်နိဗ္ဗာန်မမြင်သေးပါဘူးဗျာမှန်ပါသောတာပန်သောတာပတ္တိမေသောတာပတ္တိဖုံးမှန်ပါဟာတဲ့ဘုရားလက်ထက်ကလည်းပဲတဲ့သူကစာလဲလာတတ်တာကိုမှန်ပါဗျာစာတတ်တော့သောတာပန်ဟာတဲ့ဘုရားလက်ထက်ကဝိသကာဓမ္မကြီးကိုလည်းသောတာပန်နိဗ္ဗာန်မြင်နေတာပဲတဲ့ဘယ်သတိသာဆိုလဲနိဗ္ဗာန်မြင်တာပဲတဲ့သောတာပန်လေကိုရတာကိုမပြောပဲနဲ့ဝိသခာနိဗ္ဗာန်မြင်တာကိုဝိသခာသွားမေးလို့ရပါ့မလားမရပါဘူးဗျာဘယ်တိသာသွားမေးလို့ရပါ့မလားမရပါဘူးဗျာဘုရားရတဲ့သောတာပန်ဒီကိုရတာကို तू ကသိနေတယ်မှန်ပါအခုပြောတာကအခုသောတာပန်ဖြစ်တာကိုပြောရမှာမှန်ပါသောတာပန်နိဗ္ဗာန်မြင်တာဘာမြင်တာလဲသောတာပန်နိဗ္ဗာန်ကငါဘယ်တော့မှမျက်စိပေါက်ကပြစ်စုံပါမြင်လိုက်တကအပယ်လေးပါကိုလောဘဒေါသမောဟဆိုတဲ့ခွေးမဖြစ်ဘူးဘွဲမဖြစ်ဘူးငရဲမခံရဘူးပိတ်တာမဖြစ်ဘူးတိဋ္ဌာမဖြစ်တော့ဘူးဘယ်တော့မှငါမျက်စိပေါက်ကပြစ်စုံပါမြင်လိုက်တဲ့အခါအပယ်လေးပါးကငါဘယ်တော့မှမကြတော့ဘူးလို့အဲ့ဒီလိုသိတာအဲ့ဒါသောတာပန်နိဗ္ဗာန်မြင်တယ်လို့ပြောတယ်မှန်ပါပါဗျာမျက်စိပေါက်ကနေပြီးသီလရယ်သမာဓိရယ်ပညာရယ်ငါဖြစ်နေပြီဆိုတာသိတယ်မှန်ပါအဲ့ဒါသောတာပန်နိဗ္ဗာန်မြင်တယ်လို့ခေါ်တယ်မှန်ပါဗျာအဲ့ဒီတော့သူများမြင်တဲ့နိဗ္ဗာန်ကိုရှောက်ပြောနေလို့အဲ့ဒါတောက်တဲ့အချင်းပြောတာမှန်ပါဗျာဟဲ့တကယ်အသိသလားဆိုတော့မသိဘူးအဲ့ဒီကိုရောကြီးကတကားကြီးရဘဲဘဲဝိသကာနေပြီးနေပါမြင်တယ်ဘဲသဖြည်းသားကနေပြီးနေပါမြင်တယ်အဲ့ဒီနေပါမြင်အောင်ပြောသမ်းပါဆိုတော့စောင့်ထက်ကသဖြည်းသားဝိသကာနေပါမြင်တာကြောက်ပြောမှန်ပါဗျာဘဲလုံးမြင်တဲ့မျက်စိပေါက်ကတည်းသောတာပန်နေပါမြင်တယ်လဲသူလည်းကျင့်နေတာပဲမှန်ပါအဲ့ဒါမပြောဘူးအဲ့တော့ဥပဇင်ကနေပြီးအသာလေးနေအပရိယတေသဘောတန်ပရိယမန်အစွေရက်ချိတ်ပါလားမှန်ပါဗျာဖယားသူများသူများဟာဒီငှားသိမပါပြီပြီတကကြီးမပါအဲသူများကဒီငှားသိတယ်မဟုတ်လားအငှားသိကတော့တကကြီးငှားတာပဲရှိတယ်တကကြီးတကကြီးအခုအဲလက်ပနာကြီးနဲ့လက်စောရှိတယ်မဟုတ်လားလက်စောမရှိရင်သူများဟာငှားဝိတ်လို့ရှိရင်တကကြီးခဏပဲဝေးရတော့ဘောလက်ပနာကြီးကကိုပိုင်မဟုတ်လားအဲ့တော့ကိုပိုင်ဖြစ်အောင်တကကြီးလက်ပနာကြီးကိုပိုင်ဖြစ်တယ်လို့သောတာပန်ကိုပိုင်ဖြစ်ရင်တကကြီးသိနိုင်မယ်မှန်ပါဗျာအငှားနဲ့အပိုင်ကိုမှန်ပါ
နော်မသိဘူးလားတကကြီးသောတာပန်ပုဂ္ဂိုလ်ဟာတကကြီးမျက်စိပေါက်ကနေပြီးတော့ငါပြစ္ဆုတ်ပါအကြောင်းအရာဆိုတော့တက်ခဲတိုင်းတက်ခဲစိတ်ကလေးပြောင်းနေပြီမှန်ပါဗျာလက္ခဏာစိတ်ကလေးမှန်ပါဘုရားဟောထားတာလက္ခဏာပြောတာမှန်ပါနာလက္ခဏာယောလက္ခဏာအတုပလက္ခဏာမှန်ပါလက္ခဏာ၃ပါစာရဲကလက္ခဏာကအနေစာလက္ခဏာဒုက္ခလက္ခဏာအနာတ္တလက္ခဏာအတုပလက္ခဏာမှန်ပါနော်အဲဝိပါဒနာယောဂီပုဂ္ဂိုလ်နာလက္ခဏာယုတ်ယုတ်လက္ခဏာအတုပါလက္ခဏာမှန်ပါဒီလိုသွားရအောင်မှန်ပါခင်ဗျာလက္ခဏာ၃ပါးရှိရရှုအောင်မှန်ပါအရှုခံဟာနော်လက္ခဏာ၃ပါးကဘယ်ဟာလဲတဲ့အဲအတုပါလက္ခဏာကမြင်နေတာယူပက်ခန္ဓာမှန်ပါခင်ဗျာပြောင်းလဲဖောက်ပြန်နေတဲ့ဝေဒနာတွေကနာလက္ခဏာမှန်ပါခင်ဗျာနော်နာလက္ခဏာရဲ့ယုတ်လက္ခဏာရဲ့ဒီနှစ်ပါးရှုတော်ရောပေါ့မှန်ပါခင်ဗျာအဲကိလေသာသိရင်တော်ရောပေါ့မှန်ပါခင်ဗျာနော်အဲ့တော့နာလက္ခဏာဘယ်ဟာလဲဝေဒနာမှန်ပါဝေဒနာခန္ဓာမှန်ပါယုတ်လက္ခဏာကယူပက်ခန္ဓာမှန်ပါအဲ့ဒီယူပက်ခန္ဓာနဲ့ယုတ်လက္ခဏာနာလက္ခဏာဆိုတာကဝေဒနာခန္ဓာဝေဒနာရှုလိုက်တာကနာလက္ခဏာမှန်ပါအဲ့ဒီနာလက္ခဏာကအထင်းညာမှန်ပါအမြင်ညာဆိုတာကယူပက်ခန္ဓာယူပက်ခန္ဓာပါယူပက်ခန္ဓာရှုတာကဘာလဲကနာကဝေဒနာခန္ဓာရှုတာကဒိဋ္ဌိသာအဲ့ဒီဒိဋ္ဌိသာသနာသာဆိုလို့သိသိချာချာပြောမှလည်းသဘောပေါက်ဟုတ်ပါပါအဲ့တော့ဒိဋ္ဌိပဲလို့သတ်သွားတယ်တဏှာပဲလို့သတ်တယ်မနေ့ကဟောတာကဒိဋ္ဌိသတ်သွားပေါ့မှန်ပါတယ်ခင်ဗျာလက္ခဏာစိတ်ကလေးတည်နေပြီတခါကျအဲ့လက္ခဏာစိတ်ကလေးတည်နေတော့တခါကြီးကဲသောတာပန်ကအမြင်ကပါလဲနာဣသာမြင်ရလက္ခဏာခံစားတတ်တဲ့သဘောတက်တဲ့ကလေးမြင်နေတာအဲ့ဒါအထင်းညာမှန်ပါခင်ဗျာမမြင်သေးဘူးအထင်းညာမှန်ပါနံပြတ်မလို့ရုပ်ကိုမပြတ်သေးဘူးမှန်ပါခင်ဗျာရုပ်မပြတ်သေးလို့ကိလေသာလေးတွေလဲတယ်လေးများတင်းတော့မကုန်နိုင်ဘူးမှန်ပါခင်ဗျာသူကနံပြတ်တဲ့မှန်ပါဗျာ။နော်ဝေဒနာပေါ်ရင် तू ကဒိဋ္ဌိပြုတ်တာ။မှန်ပါ။ရုပ်ပေါ်မှာမပြုတ်သေးဘူး။ရုပ်ပေါ်မှာဒိဋ္ဌိလည်းမပြုတ်သေးဘူး။မှန်ပါ။ရုပ်ပေါ်မှာတဏှာဆိုတာဒိဋ္ဌိ။မှန်ပါ။ဒီဝေဒနာပေါ်မှာ तू ကဘာလဲဒိဋ္ဌိနဲ့တဏှာပြုတ်ချာ යි ။မှန်ပါဗျာ။ရုပ်ပေါ်မှာဒိဋ္ဌိနဲ့တဏှာဖြစ်တယ်။မှန်ပါဗျာ။အဲ့တော့ကဲလက္ခဏာစိတ်ကလေးတည်နေပြီအထင်းညာ။မှန်ပါ။အထင်းညာလက္ခဏာစိတ်ကလေးတည်တော့စိတ်အကြည့်တည်းထွက်လာ။မှန်ပါဗျာ။စိတ်အကြည့်တည်းထွက်လာတော့တခါကြီးခန္ဓာကိုယ်ကြီးကတခါတည်းကိုအချက်မွန်းညမွေးပေါက်ကလေးတွေတောင်ကိုမြင်မှန်ပါဗျာတလောကလုံးမျက်စိမိတ်ထားတဲ့ဒီမှာမန္တလေးရဲ့အသာလေးမှန်ပါဗျာကလကတာရှိခြင်းလားအသာလေးမှန်ပါဗျာအဝေတိရှိခြင်းလားအသာလေးမှန်ပါဗျာတလောကြီးမြင်တိကြည့်တယ်လို့ဖောက်ပြီးကြည့်လိုက်မယ်ဆိုတော့အဟောင်းလုံးကြီးမြင်ရပါဗျာအာကာသဘဝရှိအောင်ကြည့်လိုက်လဲဟောင်းလုံးကြီးမြင်ရပါဗျာဇမ20ကြည့်လိုက်လဲမြင်တယ်မြင်ရပါဗျာနော်နတ်ပြည်6ဌာဆိုတော့အလကားမှန်ပါဗျာမြင်တယ်နော်တလောကြီးမှန်ပါအဲ့ဒီတော့မှတကကြီးအကုန်မြင်တော့တာတခါကျစိတ်အကြည့်တက်ကြီးထွက်လာမှန်ပါဗျာစိတ်အကြည့်တက်ကြီးထွက်လာတဲ့အချိန်ကရုပ်မြင်ပြီတခါကျမှန်ပါအဘိဓာမြင်ပြီလေခန္ဓာကိုယ်ကြီးလည်းမြင်ပြီလေမှန်ပါနေမဲ့အောက်လည်းကြည့်လိုက်ရင်တလဟောကြီးမြင်ပြီအထက်ကြည့်လိုက်လည်းမြင်ပြီမြင်တော့တခါကျစိတ်အကြည့်တက်ကြီးကထွက်ပြီးတော့ဖခင်ကဒီမှာရောင်ကြီးတော်6ဆွဲလို့ပြောတယ်မဟုတ်လားမှန်ပါဗျာရောင်ကြီးတော်6ဆွဲဆိုတာမျက်စိပနာရအကြီးနားမျက်စိကရှိကျင်နေဆိုတဲ့ဥစ္စာမျက်စိ